ုံမင်္ဂလာပါလို့ရှိစွာဘုရားသခင်ရဲ့ကျေးဇူးတော်ချီးမွမ်းနဲ့ဘုရားသခင်ရဲ့နှုတ်ကပတ်တော်ကိုဝေငှအစီခံရတဲ့အခွင့်ကိုဘုရားသခင်ပြင်ဆင်တော်ကြောင့်ကျေးဇူးတော်ချီးမွမ်းနဲ့ပြီးတော့မှကျွန်တော်တို့ဝိညာဉ်ဖခင်များနဲ့တော်အသင်းတော်ဘုရားတော်ကောင်းအထူးကျေးဇူးတင်နေဆိုတာကိုရှိစွာပြောပြစီလို့ဘုရားသခင်ရဲ့နှုတ်ကပတ်တော်အတွက်ကျွန်တော်တို့ရှေ့လို့စားကြရအောင်ယဉ်ခုံကြရအောင်အာမင်ဆိုကျွန်တော်လည်းဘုရားသခင်ရဲ့နှုတ်ကပတ်တော်အတွက်အမတန်မှရှေ့လို့စားယဉ်ခုံမိပါတယ်လို့ဘုရားသခင်ရဲ့နှုတ်ကပတ်တော်ကိုနော်လေ့လာတဲ့အချိန်မှာဘုရားသခင်ကအများကြီးဘုရားသခင်စကားပြောတဲ့အရာတွေရှိတယ်ပြီးတော့မှဒီမနက်ဒီမှာရှိတဲ့ညီကိုမောင်မတွေချီးမွမ်းသွားတယ်ကိုးကွယ်သွားတဲ့အရာတွေပေါ်မှာတော့လည်းကောင်းတတိခံသွားတဲ့အရာတွေပေါ်မှာတော့လကောင်းကြည့်တဲ့အခါမှာဘုရားခင်ဖော်ပြထားတဲ့နှုတ်ကပတ်တော်နဲ့ဘုရားသခင်ကတလုံးတော့ရတယ်ပြုစုတယ်ဆိုတာကိုလည်းပဲခံစားရပါတယ်ဒီတော့ကြောင့်ဘုရားသခင်ရဲ့ကျေးဇူးတော်မြတ်ကိုချီးမွမ်းမိပါတယ်လို့ကျွန်တော်တို့เนาะနှုတ်ကပတ်တော်ကိုကြည့်ဖို့ရန်အတွက်အခြေပြုကျမ်းပိုက်ကိုကျွန်တော်တို့ကြည့်ရအောင်เนาะတုတ်တန်အခန်းကြီး3အခန်းငယ်17ကနေ12ထိကျွန်တော်တို့ကြည့်ရအောင်တုတ်တန်အခန်းကြီး3အခန်းငယ်17ကနေပြီးတော့မှ12ထိကျွန်တော်ကြည့်အောင်လို့တုတ်တန်အခန်းကြီး3အခန်းငယ်17ကနေပြီးတော့မှစနစ်ထိကျွန်တော်တို့เนาะကြည့်ရအောင်ဟုတ်ကဲ့တွေ့ရင်ကျွန်တော်တို့အတူတူကဖတ်ရအောင်လို့ငတ်တာမမှတ်ပဲမနေနေသင်းအပြစ်ကိုစစ်ဆေးတော်မူသောအခါစိတ်မပြတ်စေနှင့်သာရဘုရားသည်ချစ်တော်မူသောသူကိုဆုံးမတော်မူတတ်၏နှစ်သက်တော်မူသောသားကိုတန်ခတ်တော်မူတတ်၏အာမင်ဖတ်သွားသောကျမ်းပိုက်အရအရောက်တိုင်းစီပေါ်မှာဘုရားခင်ကောင်းကြီးပေးပါစေဘုရားခင်ရဲ့နှုတ်ကပတ်တော်အတွက်ကျွန်တော်တို့ဆုတောင်းဆက္ကအနံကြရအောင်ကျွန်တော်နှလုံးသားကိုလေဘုရားခင်ကစကားပြောဖို့ရန်အတွက်နှလုံးသားအတွက်ဘုရားခင်မှာဆုတောင်းဆက္ကအနံကြရအောင်အဖဘုရားခင်ကိုရောဘုရားရဲ့နှုတ်ကပတ်တော်အတွက်ယေရှုတင်နေတန်ရှင်းသောဝိညာဉ်တော်အတွက်ယေရှုတင်နေပို့ဆောင်တော်သားသမီးအရောက်တိုင်းစီအတွက်ကျေးဇူးတော်မြတ်ကိုချီးမွမ်းနေပြာရှင်ကိုရောဖျားရဲ့နှုတ်ကပတ်တော်ကိုတန်ရှင်းသောဝိညာဉ်တော်ဖျားကပဲကိုရောဖျားသွန်သင်တော်မူပါကိုရောဖျားပြီးတဲ့ကိုရောရှုကျေးဇူးကျေးဇူးတရားဘိတ်သိမ့်နဲ့အစီခံသောအခါမှာကိုရောသားသမီးအရောက်တိုင်းစီတို့သည်ကောင်းကြီးနှင့်အသက်ကိုရမည်ဖြစ်သောကြောင့်ကျေးဇူးတော်မြတ်ကိုချီးမွမ်းပါれတကယ်ပဲနှုတ်ကပတ်တော်သည်ဥကောင်းထဲမှာမဟုတ်ပဲနဲ့အတွင်းဝိညာဉ်ထဲမှာဗျာဒိတ်ဖြစ်စီလျက်ကိုယ်တော်အသက်တာမှာပြောင်းလဲစေတော်မူပါယေရှုခရစ်တော်နာမ၌ကျေးဇူးချီးမွမ်း၍အလွန်ယူယုံကြည်စွာဖြင့်တမန်တော်ဆုတောင်းဆက်ကပ်အနံပါ၏အာမင်ဒီနေ့ကျွန်တော်ဆုံးမတွင်တင်သောဆုံးဘုရားသခင်ကကျွန်တော်တို့ကိုတွင်တင်ပေးသောဖရာနဲ့ပတ်သက်ပြီးတော့မှခေါင်းစဉ်လေးနဲ့ကျွန်တော်ဝင်ငှချင်ပါတယ်ဘုရားသခင်ကကျွန်တော်တို့ကိုကင်တွေ့တယ်ဟုတ်နော်ဘုရားခင်ကျွန်တော်တို့ကိုကင်တွေ့တဲ့ခါမှာသူ့ရဲ့သားသမီးတွေဖြစ်တော်ကြောင့်ဘလို့ကင်တွေ့တယ်လဲတွင်တင်ပြီးချင်းအားဖြင့်ဘုရားသခင်ကကျွန်တော်တို့ကိုကင်တွေ့တယ်ဆိုတာကိုသိရပါတယ်ဒါကြောင့်မလို့ကျွန်တော်တို့ကိုတွင်တင်ပြီးသောဘုရားဆိုတဲ့ခေါင်းစဉ်လေးနဲ့နှုတ်ကပတ်တော်ဝေငှခြင်းပါတယ်ဘာကြောင့်ဒီအရာကိုဝေငှတယ်လဲဆိုလို့ရှိရင်ဒီနေ့ကျွန်တော်တို့ဘုရားသခင်ကိုမြင်တဲ့ပုံကပြောင်းသွားတဲ့အခါမှာကျွန်တော်တို့နဲ့ဘုရားသခင်နဲ့ရှိသောမိတ္တာယာကပွေနီးကပ်သွားတာဖြစ်တယ်။အာမင်။ပြီးတော့မှဘုရားသခင်ရဲ့အနာသို့ကျွန်တော်တို့ကချီးကပ်ခြင်းကိုဖြစ်စေတာဖြစ်တယ်။ဒါကြောင့်မနေ့တော့အဆိုးရဲ့သခင်လေးမှကျွန်တော်အယံခွန်အားရတယ်နော်။အဖနဲ့ပတ်သက်ပြီးတော့မှနော်အာကျွန်တော်တို့ဆိုတော့အဖရဲ့ချစ်ခြင်းမေတ္တာတွေပေါ့နော်ဒါလေးတွေဆိုသွားတယ်ဒီနှုတ်ကပတ်တော်ကလည်းသူအဖရဲ့ချစ်ခြင်းမေတ္တာနဲ့ပတ်သက်နေတယ်ဆိုတာကိုနားလည်ရတယ်။
ဖေလောကမှာကြည့်မယ်ဆိုရင်ကျွန်တော်အဖေတွေရှိကြတယ်အဖေလို့ပြောတဲ့အခါမှာအဖေကပုံစံနှစ်မျိုးနဲ့ရှိတတ်တယ်တချို့အဖေကကြတော့သူတို့ရဲ့သားသမီးတွေကိုညှင်းညှင်းတတလေးနဲ့အာပြောဆိုတယ်ဆုံးမတတ်တယ်ခွန်အားပေးတတ်တယ်เนาะတချို့အဖေတွေကကြတော့ကောင်းမွန်စွာနဲ့လည်းမဆုံးမဘူးသူတို့ကကောင်းမွန်စွာသောပုံတတ်တည်လည်းမပြောင်းကလေးကတခုမလုပ်လို့ရှိရင်ရိုက်ပြစ်မယ်ထုပြစ်မယ်အော်ဟစ်ပြစ်မယ်အဲမိသားစုစွန့်ပြစ်တာတို့ကိုယ့်ရဲ့သားသမီးကိုမထောက်ပံ့တာတို့เนาะကိုယ့်ရဲ့ဇနီးမယောင်စွန့်ပြစ်တာတို့အဲ့လိုမျိုးအဖေတွေလည်းရှိတတ်ကြပြန်တယ်ဆိုတော့အဲ့လိုအဖေနှစ်မျိုးနှစ်စားရှိတဲ့အခါမှာတာသမီးတွေဘက်ကကျွန်တော်စဉ်းစားကြည့်မယ်ဆိုလို့ရှိရင်တာသမီးတွေကသူတို့ရဲ့အဖေကိုသူတို့ကဘယ်လိုမြင်ပါလဲခုနကကောင်းတဲ့အဖေဩညင်ညင်တတလေးနဲ့ဆုံးမတွင်တင်တတ်တော့အဖေနော်ကောင်းမွန်စွာနဲ့ပုံတက်တည်ပြပြီးတွင်တင်တတ်တဲ့အဖေဆိုရင်သူတို့အဖေကအဲ့လိုဖေသူတို့အဖေကအဲ့လိုဖြစ်တယ်အဲ့လိုပုံစံနဲ့သူတို့သိထားမယ်ဆိုရင်တာသမီးကသိထားမယ်မြင်ထားမယ်ယုံကြည်ထားမယ်ဆိုရင်တာသမီးကအဖေနာအဖေနဲ့အယံမိတ်သာရင်းနှီးမှာပဲပြီးတော့မှအဖေရဲ့နာသူသူကတိုးဝင်ချီကပ်နိုင်မှာဖြစ်တယ်ဒါပေမဲ့ကိုယ့်ရဲ့အဖေကပုံသက်တည်းလည်းမကောင်းဘူးတာသမီးအမားလုံးရဲ့စူဖို့ထုဖို့ထောင်းဖို့เนาะပြီးတော့မှဆိုတော့အဲ့လိုမျိုးပုံသဏ္ဍာန်နဲ့တာသမီးကမြင်ထားတယ်အဲ့လိုပုံသဏ္ဍာန်နဲ့ကိုယ့်အဖေကိုကိုသိထားရင်ဒီသားသမီးကဒီသားသမီးကအဖေနဲ့သူကယဉ်ကျေးသောမိသားရာရှိမှာမဟုတ်ဘူးတခုခုဖြစ်လာလို့ရှိရင်အဖေနာတော့သူကချီကပ်ရဲမှာမဟုတ်ဘူးเนาะအဖေနာတော့သူကချီကပ်ရဲမှာမဟုတ်ဘူးဆိုတာကိုကျွန်တော်တို့နားလည်ရတယ်နားလည်ရတယ်ဒါပေမဲ့အဖေကိုလောကမှာထိုကဲ့သို့အဖေတွေရှိကြတယ်ဒါပေမဲ့ကျွန်တော်တို့ကိုးကွယ်သောကောင်းငင်ပုံအဖာကတော့လောကမှာရှိတဲ့ကောင်းမွန်ထက်ကောင်းမွန်သောအဖေတွေထက်တာ၍ကောင်းမြတ်သောအဖေဖြစ်တယ်။ဟာလေလုယာ။အာမင်။ဆိုတော့အဲ့ဒီကောင်းမြတ်သောအဖေကိုကျွန်တော်တို့ရဲ့မြင်တဲ့ပုံကအမတန်မှကျင်နာတယ်။အမတန်မှကျေးဇူးပြုတယ်။အမတန်မှကရုဏာပေးတယ်။အမတန်မှညှင်သာစွာနဲ့တွင်တင်တတ်တဲ့နော်အဖေဖြစ်တယ်လို့ကျွန်တော်တို့ကမြင်တယ်ဆိုရင်ကျွန်တော်တို့နဲ့အဖေနဲ့မိသားရကနော်ကြီးထွားလာမယ်ပြီးတော့မှတခုဖြစ်ရင်အဖေနာတို့ကောင်းငင်ပုံအဖာနာတို့ကျွန်တော်တို့ကချီးကပ်มาဖြစ်တယ်အကယ်၍ခုနကလောကမှာခုနကလောကမှာရှိတဲ့သားသမီးတွေကသူတို့ရဲ့အဖေကောင်းမွန်သောပုံသက်တွေသူတို့ကိုမပြထားဘူးတခုဖြစ်မယ်ဆိုလဲထုမယ်ရိုက်မယ်အော်ဟစ်မယ်ဆိုလို့ရှိရင်သူတို့ရဲ့ခေါင်းထဲမှာအဖေကိုအမတန်ဟိုဘယ်လိုပြောမလဲကျင်နာတတ်သောအဖေလို့တို့ကမြင်မှာမဟုတ်ဘူးဆိုတော့အဖေလို့တို့ရဲ့ခေါင်းထဲမှာတိထားသောတိထားတယ်ယူတည်ရမယ်လို့တော့တိထားတယ်အဖေဆိုတာဩယူတည်ရမယ်မိဘကိုယူတည်ရမယ်အဖေဆိုတာယူတည်ရမယ်ချေရမယ်ဒါပေမဲ့အဖေကတို့ကိုစူပဲစူနေတယ်អော်ပဲអော်နေတယ်ထုပဲထုနေရိုက်ပဲရိုက်နေဆိုရင်တို့ခေါင်းထဲမှာတော့ယူတည်ရမယ်ဆိုတော့ခေါင်းထဲမှာရှိတော့ယူတည်တယ်ဒါပေမဲ့နှလုံးသားပါပြီးတော့မှအဖေနဲ့တော့မိသားရဖွဲ့မှာမဟုတ်ဘူးနှလုံးသားပါပြီးအဖေနာတို့ချီးကပ်မှာဘာဖြစ်လို့ကြောက်နေတာ哦ဒါကြောင့်အဖေကိုမြင်တဲ့အပေါ်မှာမူတည်ပြီးတော့မှအဖေနဲ့မိသားရကเนาะကျွန်တော်တို့ယဉ်နှီးမှုရှိတာဖြစ်တယ်အဖေနာတို့ကျွန်တော်တို့တိုးဝင်ချီးကပ်တာဖြစ်တယ်ဒါကြောင့်မလို့ကျွန်တော်တို့ရဲ့ကောင်းကင်ဘုံအဖကဘလို့ဖျားမျိုးလေးဆိုတာ哦ကျွန်တော်သိသွားရင်သူ့နာတို့ကျွန်တော်တို့ကရဲရင်စွာနဲ့ချီကပ်ပြီးတော့မှเนาะကျွန်တော်တို့ကောင်းငင်ပုံအဖားနဲ့ကျွန်တော်ရဲ့မိသားရတွေကเนาะကြီးထွားมาဖြစ်တယ်တိုးထက်มาဖြစ်တယ်တခုခုကျွန်တော်တို့လိုအပ်တယ်တခုခုကျွန်တော်အခက်ခဲဖြစ်တယ်ဆိုရင်ဘာတို့မှကျွန်တော်တို့သွားတော့မှာမဟုတ်ဘူးကောင်းငင်ပုံအဖားထံပဲကျွန်တော်တို့သွားတော့มาဖြစ်တယ်တို့ကောင်းငင်ပုံအဖားကလည်းကျွန်တော်တို့ကိုပြီးมาဖြစ်တယ်ကျွန်တော်ရဲ့အသက်တာမှာလည်းဘုရားသခင်ရဲ့ဘုန်းထင်ရှားมาဖြစ်တယ်အာမင်ဆိုတော့အဖေကိုကောင်းငင်ပုံအဖကိုကျွန်တော်တို့ကြည့်အောင်ကျွန်တော်တို့ကိုးကွယ်တဲ့ကောင်းငင်ပုံအဖကဘလို့ဘရားမျိုးလဲခုနကကျွန်တော်တို့ဖတ်သွားသောကျမ်းပိုက်ထဲမှာကြည့်မယ်ဆိုလို့ရှိရင်
နော်ကျွန်တော်တို့ရဲ့အကောင်းငင်အပုံအဖကကျွန်တော်တို့ဘာလုပ်ပေးလဲဆိုရင်ချစ်တော်မူသောသူကိုဆုံးမတယ်ချစ်တယ်ချစ်တော်ကြောင့် तू ကဘာလုပ်လဲဆိုရင်ဆုံးမတယ်တဲ့နော်ဆုံးမတယ်အဲ့လိုမျိုးဆုံးမတဲ့အခါမှာလဲကျွန်တော်ကမကျွန်တော်တို့ကိုမမှတ်ပဲမနေနဲ့မထီမဲ့မြင်မပြုတ်ပဲမနေနဲ့တဲ့အသင်းအပြစ်ကိုစစ်ဆေးတော်မူသောအခါစိတ်မပြတ်နေတဲ့ဆိုတော့အဲ့ဒီအခန်းငယ်7မှာဖခင်သခင်ကျွန်တော်တို့လှုပ်တဲ့အရာတစ်ခုရှိပါတယ်။အဲ့ဒါကဘာလဲဆိုရင်ဆုံးမတယ်ဆိုတဲ့စကားလုံးတစ်လုံးတွေ့ရပါတယ်။နော်ဆုံးမတယ်ဆိုတော့ကျွန်တော်တို့နော်ဒီဟေဘဲဩဝါဒအစာမှာလေနော်ကျွန်တော်တို့တွေ့ရပါတယ်။ဟေဘဲဩဝါဒအစာအခန်းကြီး7ကနေနော်အာကျွန်တော်တို့ကြံ့ညွန့်လေးချက်လောက်ကြည့်ရအောင်။ဒီဘက်အခန်းကြီး7ကိုကျွန်တော်တို့ဒီဟာလေးကိုကျွန်တော်ပြန်လာပါမယ်မှတ်ထားပါလက်လေးနဲ့မှတ်ထားပါပြီးရင်ဟေဘဲဩဝါဒစာအခန်းကြီး7ကိုကျွန်တော်သွားမယ်ဟုတ်တယ်ဟေဘဲဩဝါဒစာအခန်းကြီး7အခန်းငယ်4ကနေပြီးတော့မှ7ထိเนาะအာကျွန်တော်တို့ကြံ့ညွန့်လေးကိုရေးချထားရအောင်ဆိုတော့အဲ့ဒီမှာလည်းပဲဒီဟေဘဲအခန်းကြီးစနစ်အခန်းငယ်4ကနေ7ကဘယ်ဟာကျမ်းပိုက်ကိုပြန်ပြီးခုတ်လုတ်ထားတယ်ဆိုတော့အာနော်ဟိတုတ်တန်အခန်းကြီးနော်တုတ်တန်ခုနကကျွန်တော်ဖတ်သွားတယ်တုတ်တန်အခန်းကြီး3ကနေပြီးတော့မှသူကပြန်ရေးထားတာဖြစ်တယ်တုတ်တန်အခန်းကြီး3အခန်းငယ်7ကနေ7ကိုပြန်ပြီးတော့မှရေးထားတာဖြစ်တယ်ဟိဘဲအခန်းကြီးစနစ်အခန်းငယ်4ကနေပြီးတော့7မှာလဲကျွန်တော်တို့ကြည့်မယ်ဆိုရင်ဆုံးမတယ်ဆိုတဲ့စကားလုံးကျွန်တော်တို့တွေ့ရပါမယ်ဆုံးမတယ်ဆိုတဲ့စကားလုံးကိုတွေ့ရတုတ်တန်မှာလဲကျွန်တော်တို့ဖခင်ခင်ကကျွန်တော်တို့ကိုချစ်တယ်ချစ်တော်ကြောင့်ဆုံးမတယ်အဖေဖြစ်တော်ကြောင့်ဆုံးမတယ်လို့ပြောပါတယ်ဆိုတော့ကျွန်တော်တို့အဲ့ဒီဆုံးမတယ်ဆိုတဲ့စကားလုံးကဘာကိုပြောတာလဲဆုံးမတယ်ဆိုတဲ့စကားလုံးကကျွန်တော်တို့ငကိုမူလဒီကျမ်းစာကိုရေးတဲ့ဘာသာစကားထဲမှာကျွန်တော်တွက်ကြည့်မယ်ဆိုရင် तू อ่ะဘလို့အဓိပ္ပာယ်မျိုးနဲ့ရေးတယ်လဲဆိုရင်တွန့်တင်ပေးတယ်ဆိုတဲ့အဓိပ္ပာယ်ရတယ်အာမင်တွန့်တင်ပေးတယ်အမှန်ကိုပြင်ပေးတယ်တွန့်တင်ပေးတယ်ပြီးရင်အမှန်ကိုပြင်ပေးတယ်ဘလို့အဓိပ္ပာယ်ရလဲဆိုရင်ဒါလုတ်နော်ဒါလုတ်လို့ရှိရင်ဒါကကောင်းတာဖြစ်မယ်ဒါမလုံနဲ့နော်မလုံလို့ရှိရင်မကောင်းကျိုးကိုမခံစားရအောင်ဒါလုံရင်ကောင်းတာလေးဖြစ်မယ်ဒါကိုလုံလိုက်မိရင်တော့နော်မကောင်းတာလေးဖြစ်မယ်လုံပါလို့ပြောတယ်ပြောထားတဲ့အရာရှိတယ်မလုံပါနဲ့လို့ပြောထားတဲ့အရာရှိတယ်လုံတာလို့ပြောရင်လုံတာကိုလုံပါလို့ပြောတဲ့အရာကိုလုံရင်ကောင်းကျိုးရမယ်မလုံပါနဲ့လို့အာပြောတဲ့အရာကိုလုံးမိဆိုရင်မကောင်းကျိုးရမယ်ဆိုတော့ဘာနဲ့တူလဲဆိုရင် guide လုပ်ပေးတာတွန်တင်ပေးတယ်တွန်တင်ပေးတယ်အမှန်ကိုပြင်ပေးတယ်ပြီးရင်အဖေကသားသမီးတို့ကိုတွန်တင်ပေးတယ်အဖေကသားသမီးတွေကိုအမှန်ပြင်ပေးတယ်အဖေကသားသမီးတွေကို guide လုပ်ပေးတယ်လမ်းညွှန်ပေးတယ်လှုပ်ပါမလှုပ်ပါလှုပ်ရင်တော့ဒါဖြစ်မယ်နော်မလှုပ်ရင်တော့နော်လို့ရင်တော့ဓာရီဖြစ်မယ်မလို့ရင်တော့ဓာရီဖြစ်တတ်တယ်ဆိုပြီးတော့မှဖခင်သခင်ကသူ့ချစ်တော်သားသမီးတွေကို guide လုပ်ပေးတာဒါကိုဘာလို့ခေါ်လဲဆိုရင်ဆုံးမတယ်လို့ခေါ်တယ်ဆိုလိုချင်တဲ့ဆုံးမတယ်ဆိုတာကဖခင်ကျွန်တော်တွင်တင်ပေးနေတာဖခင်ကျွန်တော်တို့ကိုအမှန်ပြင်ပေးနေတာဖခင်ကျွန်တော်တို့ကို guideline လုပ်ပေးနေတာဖြစ်တယ် hallelujah အမင်အဲ့ဒါကိုဆုံးမတယ်လို့ကျွန်တော်တို့နားလေရပါတယ်ဒါဆိုရင်ဘုရားသခင်ကအဲ့လိုမျိုးကျွန်တော်တို့ကိုသူဆုံးမတဲ့အခါမှာတွင်တင်တဲ့အခါမှာအမှန်လေးတွေပြင်ပေးတဲ့အခါမှာလမ်းညွှန်မှုတွေလုပ်တဲ့အခါမှာသူဘာကိုသုံးလေးရှိလဲဆိုရင်ကျွန်တော်တို့အာကြံ့ညွန့်တစ်ခုကိုကျွန်တော်တို့ကြည့်ရအောင်နော်119ခုမြောက်သောရှာလံအခန်းငယ်30ကိုကြည့်ရအောင်119ခုမြောက်သောရှာလံအခန်းငယ်30ကျွန်တော်အားလုံးရင်းနှီးတဲ့ကြံပိုက်ပဲဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့တွက်ကြည့်အောင်
119ခုမြောက်သောစာလံနော် Sorry 119ခုမြောက်သောစာလံအခန်းငယ်130ဖြစ်တယ်30မဟုတ်ပါဘူးအခန်းငယ်130ဖြစ်တယ်အဲ့ဒါလေးကိုကြည့်အောင်နှုတ်ကပတ်တော်ကိုဖွင့်ပြခြင်းသည်အလင်းကိုပေး၍မလိမ္မာသောသူတို့ကိုလိမ္မာစေတတ်ပါ၏အာမင်နှုတ်ကပတ်တော်ကနှုတ်ကပတ်တော်ကကိုဖွင့်ပြမယ်ဆိုလို့ရှိရင်တဲ့ဘာဖြစ်လဲနှုတ်ကပတ်တော်ဖွင့်ပြမယ်ဆိုရင်မလိမ္မာသောသူကိုလိမ္မာစေတယ်တဲ့ဆိုဘုရားသခင်ကကျွန်တော်တို့ကိုနှုတ်ကပတ်တော်ဖွင့်ပြရင်ဘယ်အချိန်မှာကျွန်တော်တို့ဘုရားရင်ဖွင့်ပြလဲကျွန်တော်တို့နှုတ်ကပတ်တော်ဖတ်တဲ့အချိန်မှာဖွင့်ပြတာဖြစ်တယ်ပြောမှာဖျားသခင်ကျွန်တော်တို့ကိုဆုံးမတဲ့အခါမှာဖျားသခင်ကဘာကိုသုံးလေးရှိလဲဆိုတော့ဖျားသခင်ရဲ့နှုတ်ကပတ်တော်ကိုသုံးလေးရှိပါတယ်ဟာလေလုယာအာမင်ဒါကြောင့်ကျွန်တော်တို့ရဲ့အသက်တာထဲမှာယုံကြည်သူရဲ့အသက်တာမှာနှုတ်ကပတ်တော်ကိုကျွန်တော်တို့ဖတ်ဖို့ရန်အတွက်အမတန်မှလိုတယ်ပြီးတော့မှကျွန်တော်တို့เนาะဖျားเจ้าလာတာပဲဖြစ်ဖြစ်เนาะစံစာတင်တဲ့လာတာပဲဖြစ်ဖြစ်နှုတ်ကပတ်တော်ကိုနှိမ်ချသောနှလုံးသားနဲ့ခံယူဖို့ရန်အတွက်လိုတာဖြစ်တယ်အာမင်နှုတ်ကပတ်တော်ကိုဖွင့်ပြဘယ်အချိန်မှာဖွင့်ပြလဲကျွန်တော်တို့နှုတ်ကပတ်တော်ဖတ်တဲ့အချိန်မှာဘုရားသခင်ကဖွင့်ပြတာဖြစ်တယ်ဒါကြောင့်ကျွန်တော်တို့ကဘုရားသခင်ရဲ့ဖွင့်ပြခြင်းကိုခံခြင်းနဲ့ဆိုရင်တော့နှုတ်ကပတ်တော်ဖတ်ဖို့ရန်အတွက်လိုတာဖြစ်တယ်အဲ့လိုနှုတ်ကပတ်တော်ဖွင့်ပြရင်လေဘာဖြစ်တယ်လဲဆိုရင်မလိမ္မာသောသူကဘာဖြစ်သွားစီလဲလိမ္မာသွားစီတယ်ဟာလေလုယာအာမင်ဆိုတော့ဒါကြောင့်မလို့ကျွန်တော်တို့တစ်ခါကြာရင်ကျွန်တော်ညီကိုမောင်နှမတွေအတွက်ဆွတောင်းပေးတယ်เนาะအာသူတို့အရက်ပြတ်ဖို့ဆေးလေးပြတ်ဖို့เนาะမူရစီဝါပြတ်ဖို့ကောင်းပါတယ်ဒါပေမဲ့ကျွန်တော်တို့ဘာလဲဆွတောင်းပေးရမလဲဆိုရင်သူတို့နှုတ်ကပတ်တော်ဖတ်ဖို့ဆွတောင်းပေးရမယ်ဟာလေလုယာပြီးတော့မှကျွန်တော်တို့နှုတ်ကပတ်တော်သူတို့ဟိုသူတို့နှုတ်ကပတ်တော်ကိုသူတို့ကိုယ်တိုင်ဖတ်ဖို့ပြီးတော့နှုတ်ကပတ်တော်သူတို့ဖတ်ဖို့ကျွန်တော်တို့ခွန်အားပေးဖို့ရန်အတွက်လိုတယ်နှုတ်ကပတ်တော်ကသူတို့ကိုမလိမ္မာသောသူကိုလိမ္မာစေမှာဖြစ်တယ်မလိမ္မာဒါကြောင့်မို့ဘုရားသခင်ကကျွန်တော်တို့ဆုံးမတဲ့ခါမှာ तू ကဘာကိုသုံးလဲနှုတ်ကပတ်တော်ကိုသုံးလေးရှိတော့ဘုရားသခင်ဖြစ်ပါတယ်ဘာကြောင့်ဘုရားသခင်နှုတ်ကပတ်သုံးလဲကျွန်တော်နှစ်တိအခန်းကြီး3အခန်းငယ်16မှာပြောပါတယ်เนาะအားလုံးကျွန်တော်တို့ရင်းနှီးတယ်ဘုရားသခင်ရဲ့เนาะတို့ကျမ်းစာရှိသမျှတို့သည်ဘုရားသခင်မှုတ်သွင်းတော်မူသောအဖြစ်ဖြစ်၍ဖျားသခင်ရဲ့လူသည်တဲ့စုံလင်သောသူကောင်းသောအမှုအမျိုးမျိုးတို့ကိုเนาะဖြုတ်ခြင်းကပြင်ဆင်သောသူဖြစ်မိအကြောင်းလို့ဓမ္မကျမ်းစာမှာပြောတယ်။နှုတ်ကပတ်တော်ကစုံလင်သွားစေတယ်။နှုတ်ကပတ်တော်ကကျွန်တော်တို့ကိုကောင်းသောအမှုတွေကိုပြုဖို့ရန်အတွက်ပြင်ဆင်ခြင်းကလှုပ်တော်လှုပ်ခြင်းကိုဖြစ်စေတာဖြစ်တယ်။ဘာကြောင့်လဲဆိုရင်ဖျားသခင်ရဲ့နှုတ်ကပတ်တော်ကလူရေးထားတာမဟုတ်ဘူး။ဖျားသခင်နှုတ်ကပတ်တော်ကဖျားသခင်မှုတ်သွင်းတာတော့ကြောင့်ဖြစ်တယ်။အားကြောင့်မလို့ဖျားသခင်ရဲ့နှုတ်ကပတ်တော်မှာဖျားရဲ့တကူရှိတယ်။ဖျားသခင်ရဲ့အစွမ်းတတ္တိရှိတာဖြစ်တယ်။ဘယ်အရာမှเนาะမှီလို့မနိုင်သောမမှီသောတကူအနန္တတကူဒီဘယ်ထဲမှာရှိနေလဲ။ဖျားသခင်ရဲ့နှုတ်ကပတ်တော်ထဲမှာပဲရှိနေတယ်ဆိုတာတွေ့ရတယ်။ဖျားသခင်ရဲ့နှုတ်ကပတ်တော်ထဲမှာရှိနေတယ်။သူနှုတ်ကပတ်တော်ကိုမထုတ်ကဲ့သို့သောထူးခြားမှုတွေရှိသောကြောင့်ဘုရားသခင်ကကျွန်တော်တို့ကဆုံးမတဲ့ခါသွန်သင်တဲ့ခါမှာသူ့ရဲ့နှုတ်ကပတ်တော်ကိုเนาะကျွန်တော်တို့ကိုသုံးလေးရှိတယ်ကျွန်တော်တို့သူဆုံးမသွန်သင်တဲ့ခါမှာเนาะဒီနှုတ်ကပတ်တော်ကိုဘုရားသခင်ကသုံးလေးရှိအဲ့နှုတ်ကပတ်တော်ကိုသူသုံးတဲ့ခါမှာကျွန်တော်လိမ္မာသွားစေတယ်အဲ့နှုတ်ကပတ်တော်ကိုဘုရားခင်ကကျွန်တော်တို့ဆုံးမလို့သွန်သင်တဲ့ခါမှာကျွန်တော်တို့ကเนาะဘာဖြစ်သွားလဲစုံလင်သွားစေတယ်ကောင်းသောအမှုတွေကိုပြုဖို့ရန်အတွက်ပြင်ဆင်တော်သူဖြစ်သွားစေတာဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။နော်ဒါကြောင့်ဒီနေ့ကျွန်တော်တို့စဉ်းစားကြည့်ပါညီကောင်မောင်မတို့။တမန်ကျမ်းစာထဲမှာဘုရားသခင်ကလောကဖခင်နဲ့သူဒီလောကဖခင်နဲ့ကောင်းငင်ဘုံဖခင်နှိုင်းရှင်ပြီးတော့မှပြောထားတဲ့ကျမ်းပိုက်လေးရှိပါတယ်။နော်ခရစ်ယာန်ကျမ်းထဲမှာလောကမှာရှိတဲ့ဖခင်တွေကသူ့သားသမီးတွေကောင်းတောင်းတဲ့ဆိုလို့ရှိရင်မကောင်းသောအရာကိုမပေးပါဘူး
နော်မုတ်ကိုတောင်းမယ်ဆိုလို့ရှိရင်ကြောက်ကိုမပေးပါဘူးငားကိုတောင်းမယ်ဆိုလို့ရှိရင်မွေကိုမပေးပါဘူးဘာကြောက်လဲကောင်းသောဖခင်ဖြစ်သောကြောက်ဖြစ်တယ်ဟာလေလုယာဘာကြောက်လဲကောင်းသောဖခင်ဖြစ်သောကြောက်ဖြစ်တယ်ဒါဘုရားခင်ကကောင်းသောဖခင်နဲ့နှိုင်းထားတာနော်ဒါပေမဲ့တစ်ဖြိမ်ထဲမှာကျွန်တော်တို့ပြန်စဉ်းစားရင်လောကမှာမကောင်းသောဖခင်ရောမရှိဘူးလားရှိတယ်မကောင်းသောဖခင်လည်းရှိတယ်ကောင်းသောဖခင်ကတော့သူ့ရဲ့သားမီးကိုအကောင်းမွန်ဆုံးသောအရာကိုပြင်ဆင်ပေးတယ်အကောင်းဆုံးသောအရာကိုပြင်ဆင်ပေးတယ်ထို့ဤသာမကပဲနဲ့ကျွန်တော်တို့ကိုးကွယ်သောဖခင်သည်လောကမှာရှိသောဖခင်တွေအကောင်းမြတ်ဆုံးသောဖခင်ဖြစ်သောကြောင့်လောကမှာရှိတဲ့ဖခင်တွေကောင်းမွန်ဒါကိုပြင်ဆင်ပေးတာတဲ့။သာ၍ကောင်းမွန်သောအရာကိုပြင်ဆင်ပေးမှဖြစ်တယ်။ဟာလေလုယာ။လောကမှာရှိတဲ့သားသမီးအဖခင်တွေကသူတို့ရဲ့သားသမီးကိုကြည့်လိုက်တဲ့အခါမှာဘယ်လိုလိမ်မာလိမ်မာဘယ်လိုဆုံးမရမလဲဆိုတော့ကောင်းသောဖခင်တွေကသိပေမဲ့ကောင်းသောဖခင်တွေကသိတတ်ပါတယ်။ဒုနည်းတကောင်းပဲကျွန်တော်တို့ရဲ့ကောင်းခင်ဘုံအဖကလည်းသူ့ရဲ့သားသမီးတွေကလိမ်မာလာဖို့စုံလင်လာဖို့ကောင်းသောအမှုတွေပြင်ဆင်တော်သူဖြစ်ဖို့ ਨੇ ဘလို့တုံတင်ရမယ်ဆိုတာသိတော်ဘုရားသခင်ဖြစ်တယ်။ဟာလေလုယာ။အာမင်။လောကမှာရှိတဲ့ဖခင်တွေသိတာထက်ဒါ၍သိတယ်။ဘုရားသခင်ကဘလို့သိလဲဆိုရင်သူ့သားသမီးတွေကိုသူဆုံးမတုံတင်တဲ့လမ်းကနှုတ်ပတ်တော်သည်အမတန်ကောင်းတယ်လို့သိထားတော်ဘုရားသခင်ဖြစ်တယ်။အာမင်။ကျွန်တော်ရဲ့အသက်တာမှာလည်းနှမျိုးနှစားလုံးနဲ့ယက်တီပြီယက်တီဘူးပဲသားသမီးကိုပထမတစ်ပိုင်းကတော့ဘလို့ယက်တီဘူးလဲဆိုရင်သားသမီးကိုအမားလုံးမီအော်ချင်နေစူချင်နေရိုက်ချင်နေအဲဟိုဘလို့အပြစ်တင်ပလိုက်ချင်နေအဲလိုလှုပ်ထိုင်ကျွန်တော်ရဲ့အတွင်းဝိညာဉ်ထဲမှာမပျော်ဘူးခံစားဒီလိုမျိုးပြောတော့ရိုက်တာကိုအမားတယ်လို့ပြောတာမဟုတ်ပါဘူးနော်စီကံပဲဘုရားသခင်တမန်ကျမ်းစာအဲဒီမှာကျွန်တော်တို့ကိုပြောထားတဲ့သားသမီးတွေကိုကျွန်တော်တို့ဆုံးမမယ်၊သွန်သင်ရမယ်၊ discipline လုပ်ရမယ်၊ဒုံနဲ့ဆုံးမရမယ်။ discipline လုပ်ချင်းเนาะဒုံနဲ့ဆုံးမိုင်းဒါရီတစ်ခုကမမားပါဘူး။လုပ်ရပါမယ်။ဒါမဲ့သူ့အယွေနဲ့ရှိ။သို့တော်လေခုနကျွန်တော်ပြောချင်တာကသားသမီးကိုတေချာမပြောပြထားဘူးเนาะတေချာမပြောထားဘူးသားသမီးကကိုယ့်ရဲ့အစီအမအမားတစ်ခုလုပ်လိုက်ရင်ဘာမှအကျိုးအကြောင်းစုံစမ်းမေးမြန်းခြင်းမရှိเนาะဘာမှသူ့ကိုတုံ့တင်ခြင်းမရှိဘဲနဲ့ဒေါသထွက်ပြီးတော့မှဆူလိုက်မိတာကိုပြောတာအော်လိုက်မိတာเนาะပြီးတော့မှရိုက်ပလိုက်မိတာအဲ့လိုလုပ်တိုင်းကျွန်တော်ရဲ့အတွင်ဝိညာဉ်ထဲမှာဝန်းနေခြင်းကိုခံစားရတယ်အော်မမှန်ဘူးဆိုတော့သိဒါမဲ့အဲ့လိုသိလို့တမန်ကျမ်းစာကပြောထားသောကြောင့်တမန်ကျမ်းစာနီးလေးနဲ့သမီးကိုဆုံးမတယ်တေချာလေးပြောပြထားတယ်เนาะသူ့ကိုအကျိုးအကြောင်းလေးမေးတယ်ပြီး advice ပေါ့เนาะအကြံဉာဏ်လေးပေးတယ်เนาะ counsel လေးလုပ်ပေးတယ်သူ့ကိုအကြံဉာဏ်လေးပေးတယ်ပြီးတော့မှเนาะရိုက်မယ်ဆိုရင်တော့မှတေချာသူ့ကိုပြောပြထားတယ်ဒါမလုံးနဲ့เนาะလုံးမယ်ဆိုရင်တော့ဘယ်နှချက်ရိုက်မယ်လဲအဲ့လိုမျိုးလေးပေါ့ရိုက်တော့မှချွတ်ချွတ်တတလေးနဲ့ပြောပြီးရိုက်တာဟဲ့အဲ့လိုမျိုးလေးညှင်သာစွာနဲ့ဆုံးမတဲ့အချိန်တိုင်းမှာတော့ဘာဖြစ်လဲဆိုရင်ငြိမ်သက်ခြင်းရှိတယ်ဆိုတာကိုနားလည်ရတယ်။ဘာမှမပြောဘဲနဲ့ဟိုအရင်စိတ်ဆိုးဒေါသထွက်ပြီးအော်ပလိုက်တာတို့ဒုက္ခနဲ့ဆွဲရိုက်ပလိုက်တာတို့အဲ့ဒါကငြိမ်သက်ခြင်းမရှိဘူးအတွင်းထဲမှာ။ဆိုတော့အော်အဲ့ဒီမှာကျွန်တော်ဘာနားလည်သွားလဲဆိုရင်ဘာနားသွေသွားလဲဆိုရင်ကျွန်တော်တို့ရဲ့ကောင်းကင်ဘုံအဖကလည်းပဲသူ့သားသမီးတွေကိုဆုံးမတဲ့အခါမှာအမတန်မှညှင်သာခြင်းတိမ်မွေးခြင်းရှိတဲ့ဘုရားဖြစ်တယ်ဆိုတာကိုနားလည်သွားတယ်။ဟာလေလုယာ။ညင်သာစွာဆုံးမခြင်းတွင်တင်တတ်ခြင်းရှိသောအဖာဖြစ်သောကြောင့်သူကအမြဲတမ်းနဲ့เนาะအခြေခံကြသောအရာကိုတုံးတယ်။အဲ့ဒါကဘာလဲဆိုရင်နှုတ်ကပတ်တော်ဖြစ်တယ်။ဟာလေလုယာ။ဒါကြောင့်ဘုရားသခင်ကျွန်တော်တို့ကိုတွင်တင်ပေးပါတယ်။လောကမှာရှိတဲ့ဖခင်တော်မှကြမ်းတမ်းစွာနဲ့သူတို့သားသမီးပြုတ်လိုက်ရင်စိတ်မကောင်းဘူးဆိုရင်ကောင်းငင်ဘုံအဖကเนาะကောင်းငင်ဘုံအဖကနားလေတယ်ကောင်းငင်ဘုံအဖကညှင်သာစွာနဲ့
နှုတ်ကပတ်တော်လေးနဲ့တုံတင်ပေးတယ်ခိုင်လိုင်းလှုပ်ပေးတယ်เนาะလမ်းညွန်ပေးတယ်အမှန်လေးကိုပြင်ပေးတယ်ဆိုတာနံပါတ်1ချက်ဘုရားကိုကျွန်တော်တို့သိဖို့ရန်တော့လိုတယ်နံပါတ်2တစ်ချက်ကကြတော့ကျွန်တော်တို့ရဲ့ဘုရားကတုံတင်တဲ့အခါမှာသူကကျွန်တော်တို့အမားလှုပ်နေရင်လည်းကောင်းကြီးတောင်ပေးတတ်တဲ့ဘုရားသခင်ဖြစ်တယ်ဟာလေလုယာအမေအမားလှုပ်နေရင်တောင်မှသူ့ရဲ့ဟိုအမားလှုပ်နေရင်ကောင်းချီးပေးတယ်ဆိုတဲ့စကားတည်းဘုရားသခင်ကကျွန်တော်တို့ကိုမြစ်တာနဲ့ဟိုနှုတ်ကပတ်တော်လေးနဲ့တွင်တင်ပေးတယ်ပြီးတော့မှဘုရားကဘာကိုပြလဲဆိုရင်သူ့ရဲ့မြစ်တာကိုပြတယ်သူ့ရဲ့ကရုဏာနဲ့သူ့ရဲ့ကြီးစုတော်တွေကိုလည်းပြတယ်ဘုရားသခင်ဖြစ်တယ်အဲ့လီအားဖြစ်လေဘုရားကတွင်တင်ပေးတယ်ဆိုတာကိုနားလဲရကျွန်တော်တို့အဲ့ဒါလေးကိုကြည့်ပွင့်ရန်အတွက်ကြံညွန်ယောမအခန်းကြီး2အခန်းငယ်လေးကနေ5ဒီဖတ်ရအောင်เนาะယောမအခန်းကြီး2အခန်းငယ်4ကနေ5ယောမအခန်းကြီး2အခန်းငယ်4ကနေ5ဘုရားသခင်ယေရှုတော်သည်သင်ကိုနောင်တလမ်းသို့သွေးဆောင်သည်ကိုမတိမမှတ်ပဲကြွယ်ဝစွာယေရှုပြုတော်မူခြင်းတိခံတော်မူခြင်းစိတ်စီတော်မူခြင်းတို့ကိုမထီမဲ့မြင်ပြုသလိုထို့သောပြုလျင်စိတ်ခိုင်မာ၍နောင်တမရသည်နှင့်အညီဒေါသနေရသည်ဟုသောဘုရားသခင်တရားတော်ထင်ရှားသောနေ၌ကိုခံစရာဖို့အမျက်ဒေါသကိုရှည်ဘူးသလို hallelujah ဆိုတော့နံပါတ်1အခန်းငယ်4အပိုင်းကိုကျွန်တော်တို့ကြည့်ရအောင်ဘုရားသခင်ရဲ့ကျေးဇူးတော်သည်တဲ့ကျေးဇူးတော်ဆိုတာဘာလဲကျွန်တော်တို့အားလုံးသိတဲ့အတိုင်းပဲဘုရားခင်ကအခမဲ့ပေးတာဖြစ်တယ်အလေကပေးတာဖြစ်တယ်အဖို့ခါမယူကျေးဇူးတော်သည်တဲ့တင့်ကိုနောင်တလန်းသို့ကဲနောင်တလန်းသို့ဆိုတဲ့စကားကိုကျွန်တော်စဉ်းစားကြည့်အောင်ဘာကြောင့်နောင်တလို့ပြောလဲလဲမှားနေတော့ကြောင့်ဖြစ်တယ်ဘာဖြစ်လဲဘာကြောင့်နောင်တဆိုတဲ့စကားလုံးသုံးလဲသူ့ရဲ့သားသမီးတွေမှားနေတော့ကြောင့်ဖြစ်နိုင်တယ်အပြစ်ပြုနေတော့ကြောင့်ဖြစ်နိုင်တယ်အကြမှုနောင်တာဆိုတဲ့စကလုံးကိုတုံးတာနောင်တာလမ်းတို့တွေးဆောင်ဒီကိုတဲ့ဆိုတော့ဘုရားသခင်ကနောက်တစ်ခုတင်ကမှားနေရင်တင်အပြစ်ပြုတ်မိနေရင်ဘုရားခင်သူ့ရင်တုံတင်တဲ့ခါမှာတုံးတဲ့အရာတစ်ခုကဘာလဲဆိုရင်သူ့ရဲ့ယေရှုတော်ဖြစ်တယ်အာမင်ဘာလို့တုံးလဲသူ့ရဲ့ယေရှုတော်လို့ပြောလာတဲ့ခါမှာအခမဲ့ပေးတယ်အလဲကားပေးတယ်ဒါလေးကိုကျွန်တော်တို့တီထာကြည့်အောင်နော်တွေးဆောင်ဒီနောင်နာလန်းတို့တွေးဆောင်ဒီကိုမတိမမှတ်ပဲတဲ့မတိမမှတ်ပဲမနေပါနဲ့တဲ့မတိမမှတ်ပဲမနေနဲ့တိမှတ်ပါပေါ့မထီမဲ့မြင်မပြုတ်ပဲနဲ့မနေပါနဲ့နော်အတိမပြုတ်ပါဘုရားသခင်ရဲ့တွေးဆောင်နေတဲ့အရာကိုဆိုတော့ဘုရားသခင်ကအဲ့လိုသူ့ရဲ့ကြီးစိုးတော့တုံးပြီးတော့မှကျွန်တော်တို့မားနေတဲ့ဘုရားကနေပြီးတော့မှနောင်တလမ်းကိုတွေးဆောင်တဲ့ခါမှာတော့ဂျေဆုတော်ကိုတုံးတယ်ဂျေဆုတော်သူဘလို့တုံးလဲကြည့်အောင်အောက်မှာထက်ကြည့်အောင်ကြွယ်ဝစွာဂျေဆုပြုတော်မူခြင်းဟာလေလုယာဟာလေလုယာမားနေသေးတယ်မားနေတယ်ဒါကြောင့်နောင်တဆိုတဲ့စကားလုံးတုံးတာဒါပေမဲ့အဲ့ဒီကမားတဲ့ဘုရားကနေပြန်လဲလာအောင်ဘုရားဘက်ကိုပြန်လှည့်လာအောင်ဘုရားဘာလုပ်ပြီလဲကြွယ်ဝသူ့ရဲ့ဂျေဆုတော်တုံးတယ်သူ့ဂျေဆုတော်ဘလို့တုံးလဲကြွယ်ဝစွာကျေးဇူးပြုနေတယ်။ဘာလုပ်နေလဲ?မားနေတော့လည်းဘာလုပ်ပေးနေသလဲ?ကြွယ်ဝစွာကျေးဇူးပြုနေတယ်။ပြီးတော့မှဘာလုပ်ပေးလဲဆိုရင်သီးခံတယ်။သီးခံတယ်ပြီးရင်ဘာလုပ်ပေးလဲ?စိတ်စေတော်မူခြင်းတဲ့။စိတ်စေတော်မူခြင်းကိုမထီမဲ့မြင်ပြုသလားတဲ့။ဟာလေလုယာ။ကျွန်တော်ကိုးကွယ်တဲ့ဖခင်ကသူပြောတဲ့အရာကိုသူကလက်တွေ့လောက်တာ။မေတ္တာမှာကျွန်တော်တို့ဒီတကောရင်တူအော်ရာစာမှာပြောထားတဲ့မေတ္တာဆိုတဲ့အဓိပ္ပာယ်မေတ္တာဒီစိတ်ဆီခြင်းဂျေဇူးပြုတ်တတ်တယ်ပြောတယ်မေတ္တာဒီစိတ်ဆီတဲ့ဂျေဇူးပြုတ်တတ်ရဲ့ဂုံမြန်ခြင်းမရှိဆိုတော့ဘုရားသခင်ကကျွန်တော်တို့ကိုအဲ့လိုမျိုးလောက်ခိုင်းတယ်လို့မျိုးသူ့ကိုယ်တိုင်လည်းအရင်လောက်ပြတာသူ့ကိုယ်တိုင်ကကျွန်တော်တို့ကိုဘာလုပ်လဲဆိုရင်အော်အမားလုံနေတဲ့အချိန်မှာသူကဘာတွေလောက်ပြလဲဆိုရင်ကျေဝါစွာနဲ့ဂျေဇူးပြုတ်နေတယ်စိတ်ဆီပြတယ်စိတ်ဆီတယ်ပြီးတော့မှတိခံခြင်းကိုပြုတယ်တိခံခြင်းကိုပြုတယ်ဒါပေမဲ့မထီမဲ့မြင်မပြုနဲ့တော့မပြုနဲ့လို့တော့ဘုရားသခင်ကတတိပေးထားတယ်
ဒါပေမဲ့မထီမဲ့မြင်မပြုတော့တတိမပေးခင်မှာတော့အရင်ဆုံးအဲ့ဒီမှားနေတဲ့ဘဝကအပြစ်လုံနေဘဝကသူ့ဘက်ကိုပြန်လှည့်လာအောင် तू ကဘာလုပ်နေလဲကြွယ်ဝစွာယေရှုပြုတယ်တိခံတယ်စိတ်ဆီတယ်ဆိုလိုချင်တာကောင်းကြီးပေးနေတာပေါ့ဘာကြောင့်ဖခင်သခင်ဒီလိုလှုပ်ရတာလဲလို့ကျွန်တော်စဉ်းစားကြည့်တဲ့အခါမှာကျွန်တော်ရဲ့စိတ်နှလုံးသားထဲမှာခံစားသွားဖို့ဖြစ်တယ်သူ့မေတ္တာကိုခံစားသွားဖို့ဩငါမကောင်းပါလားငါကအပြစ်ပြုမှုပါလားငါကဘုရားသခင်ကိုမချိမယူသေးမိပါလားသို့တော်လေဘုရားခင်ငါ့ကိုကောင်းကြီးပေးနေသေးတယ်ဘုရားသခင်တိတ်ကောင်းမြတ်ပါလားဆိုရက်အဲ့ဒီဘုရားရဲ့ကောင်းမြတ်ကြောင်းတွေနှလုံးသားထဲမှာခံစားပြီးတော့မှအပြစ်ပြုစရာကိုမလုပ်ချင်တော့အောင်ဘုရားလှုပ်တာဖြစ်တယ်ဟာလေလုယာငါလှုပ်နေတာတော့မှငါဘုရားသခင်မကြိုက်တာကိုလှုပ်နေတာတော့မှဖယားမျိုးမထီမဲ့မြင်ပြုတ်နေတဲ့တောင်မှအပြစ်လုံတာဖယားငါ့ကိုကောင်းကြီးပေးပါလားဆိုရက်ဒီနှလုံးသားထဲမှာထိသွားတာသူ့ရဲ့ချစ်ချင်းမေတ္တာတွေခံစားသွားရဟတ်ထိသွားတာပေါ့နော်ဟတ်ထိသွားနှလုံးသားထဲမှာထိသွားပြီးတော့မှအဲ့ဒီမကောင်းမွန်တဲ့အရာတွေကိုမလုပ်ချင်တော့ဘူးကောင်းမွန်သောအရာတွေကိုပဲစေတနာစိတ်နဲ့လှုပ်ချင်လာအောင်ဖယားထုတ်လန်းကိုတုံတာဖြစ်တယ်ဟာလေလုယာฮาเลลูยาအကယ်၍အဲ့ဒီလမ်းကိုဘုရားတခင်ကမတုံးဆိုရင်ကျွန်တော်တို့ကဘယ်လိုဖြစ်မလဲသိလားလှုပ်တော့လှုပ်တယ်ကြောက်ပြီးလှုပ်နေတာခုနကသာသမီတွေလို့ပေါ့နော်သာသမီတွေကမကောင်းသောအဖေနဲ့သူတို့တွေ့ကြုံကတတ်တယ်တွေ့ကြုံတဲ့အဖေဆိုတော့ယူသေးရမယ်စကားနားထောင်မသိတယ်ဒါပေမဲ့စိတ်ထဲမှာမပါဘူးဘာဖြစ်လို့လဲကြောက်ပြီးတော့မှဟိုးမလှုပ်လဲငါကောင်းကြီးတွေဆုံးဆုံးမယ်ဆိုတော့ဟိုအကြောက်တရားချစ်ပြီးတော့မှနှလုံးသားပါပြီးလှုပ်တာတဲ့အကြောက်တရားနဲ့လှုပ်တဲ့ဘက်ကပိုများတယ်။ဘုရားခင်ကသူ့သားသမီးတွေအရောက်တိုင်းအဲ့လိုမဖြစ်စေချင်ဘူး။ဟာလေလုယာ။နှလုံးသားပါပြီးတော့မှစေတနာစိတ်ပါပြီးတော့မှသူ့စကားကိုနားထောင်တာကိုလိုချင်တယ်။ဒါကြောင့်မို့ဘုရားခင်ကကျမ်းပိုက်တဲ့မှာပါပြောလေဟေရှာထဲမှာတင်းတို့ဒီကြည်ညို၍နားထောင်ရင်ကတိတော်မြေကအသီးကိုစားရမယ်။ကြည်ညိုရယ်ဆိုတာဟောဒီစိတ်နှလုံးသားနဲ့နှလုံးသားပါပြီးနားထောင်တာ။မနားထောင်ခြင်းနားထောင်ခြင်းနဲ့နားထောင်တာမဟုတ်ဘူး။နော်။ဆိုတော့စေတနာစိတ်နှလုံးသားပါပြီးတော့မှနားထောင်တာ။ဆရာဒီဗီလာနှုတ်ကပတ်တော်ဝေငှတဲ့အခါမှာသူပြောသွားတဲ့စကားလေးတခွန်းရှိတယ်။အဲ့ဒါကျွန်တော်အရင်ခွန်အားရတယ်။ဖျားအပြစ်ကိုမလုပ်ချင်တော့ဘူးတဲ့။မလုတ်ချင်တော့ဘူး။ဘာကြောက်လဲဆိုတဲ့အခါကျတော့အပြစ်ကိုမလုတ်ချင်တော့ဘာလို့ဖယားကတိတ်ကောင်းမြတ်တော့ကြောက်။ဖယားတိတ်ဖယားရဲ့ကောင်းမြတ်ခြင်းတွေအယံခံစားတော့ကြောက်အပြစ်ကိုစူးစမ်းဆောင်နေတာမဟုတ်ဘူး။အဲ့ဒီအပြစ်ကိုမလုတ်ချင်တော့တာ။ဟာလေလုယာ။ဒါကြောင့်ဖယားသခင်ကကျွန်တော်တို့ကိုသူကသူကျွန်တော်တို့နောင်တလမ်းတို့သွေးဆောင်တဲ့အခါမှာမှားတဲ့လမ်းကနေသူ့လမ်းတို့ပြန်လဲလာအောင်သူလှုပ်တဲ့အခါမှာသူကဘာလှုပ်လဲဆိုကျေးဇူးတော်သူအသုံးပြုတယ်။ကျေးဇူးတော်ဘလို့အသုံးပြုလဲဆိုရင်သူကျေးဇူးတော်အသုံးပြုပြီးကောင်းကြီးပေးနေတယ်ကြွယ်ဝစွာတိခန့်နေတယ်နော်ဘုရားသခင်ကစိတ်ဆီပေးနေတယ်ဆိုတာကိုကျွန်တော်တို့နားလည်ရပါတယ်ဆိုတော့ဘုရားသခင်ရဲ့ကျေးဇူးနဲ့ဂရုဏာကဘလောက်ထိကြီးမားလဲဆိုတာကိုကျွန်တော်တို့ကြည့်ရအောင်နော်ရှာလန်ကျမ်းထဲမှာပဲနော်ကျွန်တော်တို့ချက်လေးတွက်ကြည့်ရအောင်145ခုမြောက်တော့ဆာလံအခန်းငယ်8ခုကြည့်အောင်။ဘုရားရဲ့ကျေးဇူးတော်နဲ့ကရုဏာတွေကဘယ်လောက်ထိကြီးသလဲ145ကုမြောသောဆာလံအခန်းငယ်8ကနေ9ထာဝရဘုရားသည်ကျေးဇူးပြုတ်တတ်သောသဘောကျွန်တော်ပဲ sorry ဟုတ်တယ်ကျွန်တော်အတူကဖတ်မယ်နော်ကျေးဇူးပြုတ်တတ်သောသဘောတနာဆုံတတ်သောသဘောနှင့်ပြည့်စုံ၍ခန္တီတော်နှင့်ကရုဏာတော်သည်အလွန်ကြွယ်ဝပါ၏ထာဝရဘုရားသည်ခတ်သိမ်းသောသူတို့အားကျေးဇူးပြုခြင်းသောသဘောရှိ၍ဖန်ဆင်းတော်မူသည်များတို့ကိုတနာဆုံမတ်တော်မူ၏အာမင်
ဒါကတော့ဘုရားသခင်ရဲ့ကြီးစွာတဲ့ကရုဏာတွေကိုဘုရားသခင်ကဟာလာကျွန်တော်တို့ကိုပေါ်ပြတာဖြစ်ပါတယ်။ဘုရားသခင်ကအမတန်မှနော်ကျွန်တော်တို့ကိုကြီးစွာကြည်တယ်ကရုဏာကြည်ပါတယ်။ခန့်ငယ်ရှစ်မှာသာရဘုရားသည်ကြီးစွာပြုတ်တတ်သောသဘောရှိတယ်။ကြီးစွာပြုတ်တယ်ဆိုတာကျွန်တော်သိတဲ့အချိန်ပဲကယ်တင်ခြင်းကျွန်တော်ကြီးစွာတော်ကြောက်ရတယ်ခုနကပြောပြီးအခမဲ့ရတယ်။တနာစုံမတ်တတ်သောသဘောတဲ့။တနာစုံမတ်တတ်တယ်ဆိုရက်အတိတ်ဘယ်ကလဲထုံနည်း၎င်းပဲနော်ကျွန်တော်တို့ကိုတနာသောကြောင့်เนาะကျွန်တော်တို့ကိုပျက်စီးမှဖြစ်သောကြောင့်ကျွန်တော်တို့เนาะအမားလေးတွေလုံနေတဲ့အချိန်မှာပင်လျင်သူကကောင်းချီးပေးတယ်ခန္ဒီတော်နှင့်ကရုဏာတော်သည်အလွန်ကြွယ်ဝပါ၏ခန္ဒီတော်တိခန့်ချင်းเนาะကရုဏာတော်တနာချင်းအမတန်ကြွယ်ဝတယ်ဘာရဘုရားသည်ခတ်သိမ်းသောသူတို့အားယေရှုပြုချင်သောသဘောရှိ၍တဲ့ဖန်ဆင်းတော်မူသည်များတို့ကိုတနာစုံမတ်တတ်၏ဟာလေလုယာထာဝရဘုရားသည်ခတ်သိမ်းတော်သူတို့အားယေရှုပြုချင်တော်ခတ်သိမ်းတော်သူလို့ပြောတဲ့အခါမှာတခုစဉ်းစားကြည့်အဲ့ဒီခတ်သိမ်းတော်သူမှာဘယ်သူလဲပါမလဲယုံကြည်သူလဲပါတယ်မယုံကြည်သူလဲပါတယ်ဘုရားသခင်ကဖြောင့်မတ်တော်သူမဖြောင့်မတ်တော်သူကိုမိုးကိုရွာ၍နေကိုပူစေတော်ဘုရားသခင်ဖြစ်တယ်ဒါကြောင့်ဘုရားသခင်ကနော်မယုံကြည်သူတွေသူတွေပေါ်မှာတော့ဘုရားသခင်ကဘာလုပ်လဲဆိုရင်ယေရှုပြုတ်တတ်သောသဘောရှိတယ်။เนาะတင့်ဆိုလို့ရှိရင်ဘယ်လောက်ထိဘုရားခင်ယေရှုပြုတ်ခြင်းမလဲ။ဟာလေလုယာ။ဖန်ဆင်းတော်မူသည်များတို့ကိုတနာစုံမတ်တတ်၏။ဖန်ဆင်းတော်မူသည်များတို့ပြောတယ်။ဆိုတော့ဖန်ဆင်းတော်မူသည်များလို့ပြောတဲ့အခါမှာအဲ့ဒီဖန်ဆင်းတော်မူသည်များထဲမှာဒီနေ့ဒီမှာရှိတဲ့ညီကိုမောင်တို့မှာအရောက်တိုင်းစီပါတာဖြစ်တယ်။ဘာကြောင့်ဒီမှာရှိတဲ့ညီကိုမောင်မတွေပါတယ်ဒီမှာရှိတဲ့ညီကိုမောင်မတွေကိုဖယားတခင်ကဖန်ဆင်းတဲ့အထဲမှာပါတယ်ဒါပေမဲ့ဖန်ဆင်းလို့ပြောတဲ့အခါမှာဒီမှာရှိတဲ့ညီကိုမောင်မပဲမဟုတ်တော့ဘူးဟာလေလုယာမယုံကြည်သူတွေလည်းပါတယ်ခတ်သိမ်းတော်သူပြောမှာဖန်ဆင်းလို့ပြောတဲ့အခါမှာဘာလေးတွေပါနေလဲစဉ်းစားကြည့်တဲ့အခါမှာသူဖန်ဆင်းထားတဲ့တိရစ္ဆာန်တွေတောင်ပါနိုင်တယ်အာမင်ဟာလေလုယာတိရစ္ဆာန်တော့မသူဖန်ဆင်းထားတဲ့တဘာဝနဲ့ပတ်သက်သောအပင်တွေနော်ဒါတွေလည်းပါနိုင်တယ်။ဖန်ဆင်းတဲ့အရာတွေအလုံးဖန်ဆင်းတဲ့အရာဖန်ဆင်းသောမူသည်များတို့ကိုဘာဖြစ်လဲ?တနာစုံမတ်တတ်၏။ဆိုတော့ဖန်ဆင်းသောသောမူသည်များတို့တနာစုံမတ်တယ်။ဖန်ဆင်းတဲ့အထဲမှာဒီမှာဘာလို့ပါနေလဲ?ဒီနေ့ဒီမှာရှိတဲ့ညီကိုမောင်နှမတွေပါနေတာဖြစ်တယ်။မယုံကြည်သူလည်းဘုရားခင်ယေရှုပြုတယ်ဖန်ဆင်းတဲ့အရာဖန်ဆင်းထားတဲ့အရာတွေအားလုံးကိုလည်းဘုရားသခင်ကဘာဖြစ်လဲဆိုရင်တနာစုံမတ်တတ်သောဘုရားဖြစ်တယ်ဆိုတာကိုနားလည်ရတယ်။ပြီးတော့မှကျွန်တော်တို့15နဲ့16ကိုကြည့်အောင်ခန်းငယ်15ခတ်သိမ်းသောတရားတို့သည်ကိုရောကိုမျှော်ကြည့်ကြ၍အချိန်တန်မှသူတို့ကိုကြွေးမွေးတော်မူ၏တဲ့ဟာလေလုယာခတ်သိမ်းသောတရားတရဝါဆိုတဲ့စကားလုံးကိုစဉ်းစားကြည့်ရမှာလူတရဝါလည်းမဖြစ်နိုင်ဘူးလားမဖြစ်နိုင်ဘူးလားတရဝါကလူပဲမဟုတ်လေတိရစ္ဆာန်ကတရဝါမဖြစ်နိုင်ဘူးလားမဖြစ်နိုင်ဘူးလားဖြစ်နိုင်တယ်တရဝါလို့ပြောတဲ့အခါမှာဒီတရဝါဆိုတဲ့စကားကိုစဉ်းစားကြည့်တဲ့အခါမှာဒါကျွန်တော်ရှင်းရှင်းကြည့်တာပေါ့တရဝါလို့ပြောတဲ့အခါမှာလူလည်းဖြစ်နိုင်တယ်လို့ဘာလဲဖြစ်နိုင်တယ်လဲတိရစ္ဆာန်ကိုလည်းသူကတရဝါလို့ပဲခေါ်တာဟုတ်ဆိုတော့တရဝါလည်းဖြစ်နိုင်တယ်နော်ခတ်သိမ်းတော်သူတို့ဒီကိုတော်ကိုမျှော်ကြည့်အချိန်တန်မှသူတို့ကိုကြွေးတယ်ဟာလေလုယာ။ဘာဖြစ်လဲ?အချိန်တန်မှကြွေးတယ်။ဒီနေ့ကျွန်တော်တို့ကိုပဲကြွေးတဲ့ဘုရားမဟုတ်ဘူး။ဘုရားသခင်ကတတော်ဝါတွေကိုပါကြွေးနေတာ။ဒီနေ့စဉ်းစားကြည့်ပါ။အာတိရိစ္ဆာန်လေးတွေမှာဆိုလို့ရှိရင်ချစ်တတ်တဲ့တိရိစ္ဆာန်လေးတွေကိုအစာကြွေးပွေရတဲ့စိတ်ဆန္ဒရှိတဲ့သဘောထားတွေလူမှရှိတတ်တယ်။လူမရှိတဲ့အဲ့ဒီစေတနာစိတ်ကိုဘသူကထည့်ပေးတာလဲဖယားသခင်ကထည့်ပေးတာဖြစ်တယ်အဲ့ဒီနေရာပြတိရစ္ဆာန်တွေဖယားခင်ကျွေးနေတာတချို့လေဆိုလို့ရှိရင်ဗဇက်ကနေတော့ပြောတယ်ဟဲငါတဲ့ဟိုဘိုခွေးလေးလို့ဖြစ်ချင်လိုက်တာတဲ့ခွေးကကိုယ့်ထက်ကောင်းနေတာဟိုဘိုခွေးတွေလေတထေးတထေးတထေးအိမ်မှာမွေးတဲ့ဘိုခွေးတွေလေအာခွေးအသေးချာနော်အခုထိုင်းနိုင်ငံမှာဆိုရှိတယ်နော်ခွေးကိုတည်တည်ချာရေချိုးပေးတယ်တည်တည်ချာတန့်ရှင်းလုပ်ပြီးခွေးတို့ရှိုးပေါ့နော်သူတို့ဒီခွေးတွေသူတို့ပြမယ်နော်ပြီးလို့ရှိတည်တည်ချာအစာကျွေးတယ်တထေးကားနဲ့လိုက်သွားတယ်အ
အဲ့ဒါကိုကြည့်ပြီးလူတချို့ကအမလေးငါဘွားခွေးလောက်တော့မှငါဘွားကခွေးလောက်တော့မှမကောင်းပါလားအဲ့ဘူခွေးလေးများဖြစ်ချင်လိုက်တာဒါမှမဟုတ်စီရင်ပဲအဲဟိုကလေးမလေးတယောက်ကခွေးလေးကိုချီသွားအဲအဲ့ဒီရင်ခွင်ထဲကခွေးကလေးငါဖြစ်ချင်လိုက်တာနော်အဲ့လိုမျိုးပြောတတ်ကြတယ်ဆိုတော့ဒါသူ့အပိုင်းဒါမဲ့ကိုကခွေးမဟုတ်ဘူးခွေးဖြစ်ချင်စရာမလိုဒါမဲ့ကျွန်တော်ဘာနားလေသွားလို့အော်ဒီခွေးတွေလေဒီလောက်တော့ကောင်းစားနေတာဒီလောက်တော့ကောင်းကြီးခံစားနေရတာသူတို့ကဘယ်ထဲမှာပါနေလို့လဲဖျားခင်ဖန်ဆင်းထားသောတတဝါမှာပါနေလို့ဖြစ်တယ်ဟာလေလုယာဟောခွေးလေးတောင်မှတိတ်ဆန်လေးမှကျွန်တော်အဖေဆိုရင်သူကကျွန်တော်တို့တွန်တင်တဲ့အရာတစ်ခုရှိတယ်နော်သမင်းသားတဲ့သားတို့သမီးတို့သမင်းကိုအကုန်မစားပြစ်လိုက်နဲ့မစားပြစ်လိုက်နဲ့နော်ဒီသမင်းပကံထဲမှာရှိတဲ့အနေငယ်ခြံသားချန်သားလို့ရှိရင်ဒါလေးကိုကစွန့်ပစ်လိုက်တဲ့အခါကြလို့ရှိရင်အဲဒီပရောစိတ်တွေတော့လကောင်းဘာကောင်ညာကောင်တော့လကောင်းကြက်တွေငှက်တွေဝက်တော့လဆားလို့ရတယ်တို့တို့ဘတော်မှကုံအောင်မစားနဲ့ထမင်းမော။အော်ကျွန်တော်စဉ်းစားကြည့်တယ်ဒီစေတနာစိတ်ကဘယ်ကနေလာနေတာလဲ။ဖယားခင်ထဲ့ထားပေးတာဖြစ်နိုင်တယ်။ဟာလေလုယာ။ဆိုတော့လူခတ်သိမ်းကိုအသုံးပြုပြီးတော့မှဖယားခင်ကသူဖန်ဆင်းထားတဲ့တရားဝါတွေသူဖန်ဆင်းထားတဲ့တမဲပစ္စည်းတွေသူဖန်ဆင်းထားတဲ့မယုံကြည်သူတွေကိုမလုပ်နေလဲเนาะဂယုစိုက်နေတော့ဖရာเนาะကောင်းကြီးပေးနေတော့ဖရာဖြစ်တယ်ဆိုတာကိုကျွန်တော်တို့အာနားလည်ရပါတယ်เนาะ145ခုမြောက်တော့ရှာလံမှာကျွန်တော်ကြည့်မယ်ဆိုလို့ရှိရင်ပြီးတော့မှအခန်းငယ်16မှာလက်တော်ကိုဖွင့်၍အသက်ရှင်သောတရားဝါအပေါင်းတို့ကိုရောက်ရဲစေတော့မူ၏တဲ့နော်ဆိုတော့ဘုရားသခင်ကတရားအပေါင်းတို့ကိုသူ့လက်ကိုဖွင့်ပြီးတော့မှကြွေးမွေးနေတော့ဘုရားဖြစ်တယ်။ဘာကြောင့်လဲဆိုရင်သူ့ရဲ့မေတ္တာသူ့ရဲ့ကရုဏာသူ့ရဲ့ကျေးဇူးတော်တွေကအမတန်ကြွယ်ဝတော်ဖြစ်ကြောင်းဖြစ်တယ်။ဟာလေလုယာ။သူ့ရဲ့မေတ္တာသူ့ရဲ့ကရုဏာသူ့ရဲ့ကျေးဇူးတော်ကြောင့်ကအယံကြွယ်ဝသောကြောင့်မို့လို့သူသည်မယုံကြည်သူလဲကောင်းကြီးပေးတယ်။သူချစ်တော်သူကသူဖန်ဆင်းထားတဲ့တတ်မဲ့တရားတတ်မဲ့ဖန်ဆင်းခြင်းเนาะတတ်မဲ့အရာတွေเนาะအပင်တွေဘာတွေကိုလဲသူကအကောင်းကြီးပေးတယ်เนาะပြီးတော့မှတရားတွေတရိတ်ဆန်တွေကိုလဲသူကဘာဖြစ်လဲကောင်းကြီးပေးတယ်ဒါတွေတော့သူကကောင်းကြီးပေးနေပြီဆိုလို့ရှိရင်သူဖန်ဆင်းခြင်းထဲမှာအဓိကကြာတော့သူကဘာတူလဲသိလားလူဖြစ်တယ်ဟာလေလုယာအမေလူကိုသူဘယ်လောက်ထိကောင်းကြီးပေးမလဲလူမာထောင်မှလူမာထောင်မှသူကသူ့ရဲ့သားသမီးဖြစ်လာလို့ရှိရင်သူဘယ်လောက်ထိကောင်းကြီးပေးမလဲဟာလေလုယာအမေသူ့ရဲ့သားသမီးဖြစ်လာတော့မှမပြီးသေးဘူးဒီနေ့ဒီမှာရှိတဲ့ညီကိုမောင်နှမတွေကဖယားကိုချစ်ပြီးတော့မှဖယားကြောင့်လာတဲ့ညီကိုမောင်နှမတွေဆိုရင်ဖယားကဘယ်လောက်ထိချစ်ပြီးဘယ်လောက်ထိကောင်းကြီးပေးမလဲဟာလေလုယာအမေဖယားသခင်ရဲ့သားသမီးချင်းတူတာတော်မှဒီနေ့ဒီမှာရှိတဲ့ညီကိုမောင်နှမတို့ဒီတော့ဖယားသခင်ရဲ့အကြံစီတော်နဲ့အလိုတော်တွေကိုလိုက်နေတော်သူများဖြစ်တယ်။ဖယားကိုချစ်ပြီးတော့မှဖယားရဲ့ဗိမာန်တော်ထဲကိုလာပြီးဖယားကိုလက်ကိုကွယ်နေတယ်။ဖယားရဲ့အကြံစီတော်ကိုလိုက်နေတော်ညီကိုမောင်နှမတွေဖြစ်တယ်။ဒီမှာရှိတဲ့ညီကိုမောင်နှမတွေကဖယားသခင်ကဘလောက်ထိကျေးဇူးပြုချင်ပါလဲ။ဘလောက်ထိသူ့ရဲ့လက်တော်ကိုဖွင့်ပြီးတော့မှသူကကျွေးမွေးချင်ပါလေဖယားခင်ဘလောက်ဒီကရုဏာပြချင်ပါလေကျွန်တော်စဉ်းစားမိတယ်ဒီမှာရှိတဲ့ညီကောင်မိုင်းမှားခဲ့ရင်တော့မှ तू ကဘလောက်ဒီဂျေစုပြုတ်ပါလေဘလောက်ဒီနော်သူ့ရဲ့တနာချင်းနဲ့ကရုဏာတော်နဲ့ခန္ဒီတော်တွေကို तू ကပြပြီးတော့မှတင်းတို့ကိုနောင်တလမ်းထဲသို့သွေးဆောက်အောင်ပါလေကျွန်တော်စဉ်းစားမိတယ်ဟာလေလုယာအာမင်ထိုကဲ့သို့ပြုတော်ဖယားခင်ဖြစ်တယ်ဆိုတော့နောက်တစ်ခုကကြတော့ဖယားသခင်ကခွင့်ပြုတော်ဖယားသခင်ဖြစ်တယ်ဒါလေးကြည့်အောင်เนาะနောက်တစ်ခုကျွန်တော်ကြည့်ပို့ရင်တည်းဖယားသခင်ကခွင့်ပြုတော်ဖယားသခင်ဖြစ်တယ်ဆိုတာကိုကျွန်တော်ကြည့်အောင်တုတ်တန်ခန်းကြီး3အခန်းငယ်17မှာပဲကျွန်တော်တို့တွေ့ရအောင်เนาะတုတ်တန်ခန်းကြီး3အခန်းငယ်17မှာပဲဒါလေးကိုပြန်ကြည့်အောင်၃စနစ်မှာစနစ်ဟုတ်တယ်နှစ်သက်တော်မူသောသားကို
ဒံခတ်တော်မူတတ်၏ကဲလိုက်ဆိုရအောင်နှစ်တတ်တော်မူသောသားကိုဒံခတ်တော်မူတတ်၏အမေဆိုအဲ့ဒီမှာတော့ဘုရားခင်ကဗာစကားလုံးလေးတုံးလဲဒံခတ်တယ်ဆိုတဲ့စကားလုံးတုံးပါတယ်ပြီးတော့မှကျွန်တော်တို့တုတ်ကျွန်တော်တို့ဖတ်ခဲ့သောဒီကျမ်းပိုက်တစ်ပိုက်နော်ယောမအခန်းကြီး2အခန်းငယ်5လောက်မှလဲဘုရားသခင်အဲ့ယောမအခန်းကြီး2အခန်းငယ်5လေးတစ်ချက်ပြန်သွားရအောင်နော်ယောမအခန်းကြီး2အခန်းငယ်5လေးဆိုတော့အဲ့ဒီမှာဒံခတ်တယ်ဆိုတဲ့စကားလုံးကျွန်တော်တို့တွေ့ရပါတယ်တုတ်တန်3ပါနော်တုတ်တန်သုံးပါပြီးတော့မှကျွန်တော်တို့ဟေဘရဲအခန်းကြီး၄ဟေဘရဲဟောစီအဖေဘရဲအခန်းကြီး၁၂အခန်းငယ်၄ကနေ၁၇မှာလဲအဲ့ဒီမှာဒံခတ်တယ်ဆိုတဲ့စကားလုံးကိုကျွန်တော်တို့တွေ့ရပါတယ်နော်ယောမအခန်းကြီး၄အခန်းငယ်၅ယောမအခန်းကြီး၄အခန်းငယ်ငါထိုသောပြုလျင်စိတ်ခိုင်မာ၍နောင်တမရသည်နှင့်အညီဒေါသနေသည်ဟူသောဖျားသခင်တရားတော်ထင်ရှားသောနေ့၌ကိုခံစရာဖို့အမျက်ဒေါသကိုစီးဘူးသလောအဲ့ဒီမှာလဲဘာစကားလုံးတွေ့ရလဲအမျက်ဒေါသဆိုတဲ့စကားလုံးတွေ့ရတယ်အမျက်ဒေါသဆိုတဲ့စကားလုံးတွေ့ရတယ်ပြီးတော့ဒဏ်ခတ်တယ်ဆိုတဲ့စကားလုံးတွေ့ရတယ်အပေါ်မှာတော့ဖျားသခင်ကဆုံးမတယ်ဆိုတဲ့စကားလုံးတွေ့ရတယ်ဆုံးမတယ်လေသူ့ရဲ့နှုတ်ကပတ်တော်လေးနဲ့ဖျားခင်ကျွန်တော်တုံးတက်တယ်ပြီးတော့မှကျွန်တော်တို့မှားယွင်းနေတော့မှသူ့ရဲ့ဂျေစုတွေပြပြီးတော့မှသူ့လမ်းသေးသူကျွန်တော်ပြန်ဝင်လောင်သူကနောင်တတရားသေးသူသွေးဆောင်တက်တယ်ဒါပေမဲ့အောက်မှာကျတော့ဘာတွေတွေ့ရလဲဆိုရင်သူ့ရဲ့အမျက်ဒေါသဆိုတဲ့စကားလုံးတွေ့ရတယ်ပြီးတော့မှဒဏ်ခတ်တယ်ဆိုတဲ့စကားလုံးတွေ့ရပါတယ်ဒါကဘာကိုဆိုလို့လဲနော်အာကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်เนาะကျွန်တော်ဧဖတ်ဩဝါဒစာမှာကျွန်တော်တို့ပြောထားပါတယ်ဧဖတ်အခန်းကြီး၄အခန်းငယ်28မှာเนาะမာနတ်ကိုအခွင့်မပေးကြနဲ့လို့ပြောထားပါတယ်မာနတ်ကိုနေရာမပေးနဲ့လို့เนาะဆိုတော့ဖခင်တခင်ကကျွန်တော်တို့ကိုပြောထားပါတယ်เนาะဆိုလိုချင်တဲ့အဓိပ္ပာယ်ကဘာကိုပြောတာလဲဒဏ်ခတ်တယ်ဆိုတဲ့အဓိပ္ပာယ်เนาะပြီးတော့မှအမျက်ဒေါသเนาะဆိုတဲ့စကားလုံးရဲ့အတိတ်ပဲကဒါဘာကိုပြောတာလဲဆိုရင်ဖျားသခင်ကျွန်တော်တို့ကိုနောင်တလမ်းတို့သွေးဆောင်တဲ့အခါမှာသူကမြစ်တာတွေပြတယ်ကရုဏာတွေပြတယ်ကြီးစွာတော်တွေပြတယ်ကောင်းကြီးပြနေဒါပေမဲ့လူတချို့ကနောင်တမရတတ်ဘူးအဲ့ဒီအပြစ်ထဲမှာပဲဆက်လက်ပြီးတော့မှနေနေတယ်အပြစ်ထဲမှာပဲဆက်လက်သွားနေတာဆက်လက်သွားနေတာဆက်လက်သွားနေတာအဲ့လိုသွားနေတယ်ဆိုရင်ဘုရားသခင်ကဘုရားသခင်ကစာတန်မာနတ်ကိုအခွင့်ပြုလိုက်ရတာဖြစ်တယ်ဘယ်သူအခွင့်ပြုလိုက်ရတာလဲစာတန်မာနတ်ကိုအခွင့်ပြုလိုက်ရတာဖြစ်တယ်ဆိုတော့ကျွန်တော်တို့ဟိုယောဟန်ခရစ်30မှာပြောရဲဆိုရင်တကူသည်ခိုးခြင်းတတ်ခြင်းဖျက်ဆီးခြင်းကလာသည်ငါမူကသူတို့သည်အသက်နှင့်လွတ်ယုံများမကအထူးသဖြင့်အသက်နှင့်ပြည့်စုံစေခြင်းကလာတယ်မမေ့ပါနဲ့စာဒမနတ်ကမမောမပန်း24နှစ်အလုံးလုံးနေတာသူအလုံးလုံးမဲ့အရာတစ်ခုကယုံကြည်သူရဲ့အသက်တာကနေခိုးသွားဖို့တတ်ဖို့ဖျက်ဆီးဖို့ပဲသူကအလုံးလုံးနေတာဖြစ်တယ်ဖျက်ဆီးဖို့ရန်တော့အလုံးလုံးနေတာဖြစ်တယ်ဆိုတော့ခုနကအမျက်ဒေါသထွက်တယ်ခုနကနော်ဒံခတ်တယ်ဆိုတဲ့စကားလုံးကဖျားခင်ကျေးဇူးပြုလို့မှကျွန်တော်တို့ကနောင်တမရဘူးကျွန်တော်ရဲ့အပြစ်တရားတွေကများလာတဲ့အခါမှာဖျားသခင်ကမကောင်းသောအရာကိုခွင့်ပြုလိုက်ရတယ်မာနရဲ့ခိုးခြင်းတတ်ခြင်းဖျက်ဆီးခြင်းကိုဖျားသခင်ကမလုပ်လိုက်ရလဲခွင့်ပြုလိုက်ရတယ်ဘာကြောက်လဲကျွန်တော်ကြည့်ရအောင်အာကျွန်တော်တို့မာကုအခန်းကြီး15အခန်းငယ်33နဲ့34ကိုကျွန်တော်တို့ကြည့်ရအောင်မဂုခန်းကြီး15အခန်းငယ်33နဲ့34ဒီကျမ်းပိုက်လေးကြည့်ပြီးတဲ့အခါမှာကျွန်တော်အရန်ခွန်အားရတယ်ဒီနေ့ဒီကိုမမလေးတိတ်ဆိုတဲ့တချင်းလေးနဲ့လည်းအရန်တိုက်ဆိုင်တော့ကြောက်နော်ဖတ်ကြည့်တဲ့အခါမှာအရန်ခွန်အားရ33မှာကြည့်အောင်နော်
မာကုအခန်းကြီး15အခန်းငယ်33မွန်းတဲ့အချိန်မှစ၍သုံးချက်တီးအချိန်တိုင်အောင်အဲ့ဒါလေးကိုတစ်ချက်လေးစဉ်းစားမယ်နော်မွန်းတဲ့အချိန်မှစ၍သုံးချက်တီးအချိန်တိုင်အောင်အဲ့ဒါကိုကျွန်တော်ဘယ်လိုနားလဲလဲကျွန်တော်ရိုးရိုးလေးနားလဲဆိုတော့မွန်းတဲ့ဆိုရင် 12 နာရီပေါ့သုံးချက်တီးဆိုရင်နေ့လေအချိန်ပေါ့နေ့လေ3နာရီပေါ့နော်ထိုင်းလိုပြောတော့ဘိုက်ဆန်ပေါ့အဲ့ဒီသုံးချက်တီးအချိန်နဲ့အောင်မြေတပြင်လုံး၌မှောင်မိုက်အတိဖြစ်လေတဲ့ဟာအော်သွားတယ်ကျန်တကယ်ဆိုရင်12နာရီကနေ3နာရီကဘာဖြစ်နေရမှာလဲဘာဖြစ်နေရမှာလဲလင်းနေရမယ့်အချိန်ထိန်နေရမယ့်အချိန်လင်းထိန်နေရမယ့်အချိန်12နာရီဆိုတာကကျွန်တော်တို့နေမွန်းတဲ့အချိန်မှာအယံပူပြီးတော့မှအလင်းအားကအယံကောင်းတာဒါပေမဲ့အဲ့ဒီ12နာရီကစပြီး3နာရီဒီဘာဖြစ်နေပြီလဲမြေတပြင်လုံး၌မှောင်မိုက်အတိဖြစ်လေကျွန်တော်တို့ဆိုရမဟုတ်လားဘဝမှာဘယ်လိုဖြစ်လဲဘဝမှာစုပါစုဘဝမှာအမှောင်ဆုံးချိန်ဘာဖြစ်လဲဘဝမှာအမှောင်ဆုံးသောအချိန်ခက်ခဲသောအချိန်ဖြတ်တန်ရတယ်ကျွန်တော်တို့ပဲဖြတ်တန်တာမဟုတ်ဘူးเนาะဘယ်သူဖြတ်တန်ခဲ့ရလဲယေရှုပြမမှောင်သင့်တဲ့အချိန်မှာမှောင်နေတာမမှောင်သင့်အလင်းနေနဲ့ပြည့်နေတဲ့ပြည့်ရမယ့်အချိန်မှာအဲ့ဒီအချိန်မှာဘာဖြစ်သွားပြီလဲမှောင်သွားပြီကျွန်တော်တို့ကျွန်တော်ထင်တယ်ယေရှုခရစ်တော်ကကျွန်တော်တို့ကိုစာနာတတ်တဲ့သူတူယူပါဘာလို့ကျွန်တော်တို့ကြုံတွေ့နေရတဲ့အရာတွေအောက်သူအားလုံးဖြတ်သန်းခံစားခဲ့ပြီကျွန်တော်ဒီအချိန်ကာလမှာကျွန်တော်တို့ကြုံတွေ့ရတယ်နော်အမှောင်ဆုံးသောအချိန်ကိုကျွန်တော်တို့ကြုံတွေ့ရတယ်အဲ့ဒီအချိန်ယေရှုဖြတ်သန်းခဲ့တယ်ဆုတောင်းတာတွေလည်းကြာပြီအပြေမရဘူးလို့ထင်ခဲ့တယ်နော်အဲ့ဒီအချိန်ကလေးဘသူကဖြတ်သန်းခဲ့လဲယေရှုခရစ်တော်ကဖြတ်သန်းခဲ့ဘူးတော်သူပါဒီကျမ်းပိုက်ကိုကျွန်တော်ရှင်းရှင်းတဲ့အခါမှာအဲ့ဒါလေးနဲ့တစ်ချိတ်ဆက်ပြီးတော့ငါတို့ယုံကြည်သူတွေဆိုနေတဲ့တခြင်းကယေရှုအားလုံးကြုံတွေ့ခံစားခဲ့ပြီးပါလားဒါကြောင့်ယေရှုဒီကျွန်တော်တို့ကိုကိုခြင်းစာတော်သူဖြစ်တယ်ဟာလေလုယာအာမင်သင်အမှောင်ဆုံးဖြတ်သန်းနေတဲ့အချိန်မှာယေရှုကိုခြင်းစာတယ်။ဘာလို့လဲ तू ခံစားခဲ့ပြီ။သင်ဆုတောင်းလို့အပြေမရဘူးလို့သင်ထင်နေတဲ့အချိန်မှာယေရှုခရစ်တော်ကကိုခြင်းစာတယ်။ဘာကြောင့်လဲဒီအရာကို तू ဖြတ်သန်းခဲ့ပြီဖြစ်တယ်။သုံးချက်တီးသောအချိန်တိုင်းမြေတပြင်လိုင်းလိုက်မှောင်မိုက်အတိဖြစ်လေ၏တဲ့။မှောင်မိုက်အတိဖြစ်လေ၏တဲ့။နော်တကယ်ပဲမှောင်မိုက်ကို तू ခံစားနေရတယ်။နော်။34မှာသုံးချက်တီးအချိန်တိုင်းမှာယေရှုကအေလီလာမရှာပခာသနီဟူသောအသံနှင့်ကြွေးကြော်တော်မူ၏အနက်ကအကျွန်ုပ်ဖျားအကျွန်ုပ်ဖျားအဘယ်ကြောင့်ကျွန်ုပ်ကိုစွန့်ပစ်တော်မူသည်ဟုဆိုလိုသည်ဟာလေလုယာအဲ့ဒီမှာစကလုံးတစ်လုံးတွေ့ရတယ်စွန့်ပစ်တယ်ဘာစကလုံးလဲစွန့်ပစ်တယ်ကျွန်တော်လိုက်ဆိုကြအောင်စွန့်ပစ်တယ်ဖျားကယေရှုကိုဘာလုပ်လိုက်ရလဲစွန့်ပစ်လိုက်ရတယ်။ဘာကြောင့်စွန့်ပစ်လိုက်တာလဲ။အဲ့ဒီအချိန်မှာမမေ့ပါနဲ့။တလောကသားလုံးရဲ့အပြစ်တွေ၊ဒုစရိုက်တွေ၊မကောင်းမှုအကုသိုလ်တွေ၊အနာတွေ၊ယောဂတွေ၊ဝေဒနာတွေအားလုံးကယေရှုပေါ်မှာတင်ထားတာဖြစ်တယ်။ယေရှုပေါ်မှာတင်ထားသောကြောင့်ဖခင်ကစွန့်ပစ်တယ်။ကျွန်တော်ကလိုက်ဆိုကြည့်အောင်။ဖခင်သခင်သည်တန်ရှင်းတော်မူ၏တန်ရှင်းတော်မူ၏တန်ရှင်းတော်မူ၏ဖခါကတော့အပြစ်ဒုစရိုက်မကောင်းမှုအာကုသို့မရှိဘူးတန်ရှင်းတဲ့ဆိုတာကျွန်တော်ရေမိုးချိုးလူဆိုရင်လေဆက်ပြလိုက်ဘရန်ဒတ်ရေမွေးလေးဆွတ်လိုက်အဲ့ဒါကိုဘာလို့ခေါ်လဲတန်ရှင်းတယ်ဒါပေမဲ့ဖခါအမြင်မှာတန်ရှင်းတဲ့ဆိုတာကအပြစ်ဒုစရိုက်မကောင်းမှုအာကုသို့ကင်းတာကိုတန်ရှင်းတယ်လို့ခေါ်တယ်ဟာလေလုယာဆိုတော့တန်ရှင်းတဲ့ဖခါကဘယ်မှာနေလို့မရဘူးလဲအပြစ်ဒုစရိုက်မကောင်းမှုအာကုသို့မူတယ်မှာနေလို့မရဘူးယေရှုဖရာသည်တလောကသားလုံးရဲ့အပြစ်တွေဒုစရိုက်တွေမကောင်းမှုအာကုသို့တွေသူယူတင်ဝတ်ဆောင်သူဒီအပြစ်သားဖြစ်နေတယ်ဒီအချိန်မှာသူလုံးလို့မဟုတ်ဘူးเนาะတလောကသားလုံးရဲ့အပြစ်ကိုသူယူတင်ဝတ်ဆောင်သွားထားတော့ကြောင့်ယေရှုဖရာရဲ့အနာမှာဖရာသခင်ကနေလို့မရဘူးဖရာကဘာဖြစ်လဲတန်ရှင်းတော့ကြောင့်ဖြစ်တယ်ဒါကြောင့်မို့လို့ဖခင်သခင်ကယေရှုကိုမစွန့်ပစ်ခြင်းပဲနဲ့စွန့်ပစ်ရတယ်။စွန့်ပစ်တယ်လို့ပြောလိုက်တဲ့အခါမှာဖခင်ကဘာလုပ်ထားရလဲဆိုရင်မျက်နှာပါဖြစ်လေလွှဲထားရတာဖြစ်တယ်။ဒါပေမဲ့တစ်ချိန်တည်းမှာပဲဖခင်သခင်ရဲ့နှလုံးသားထဲမှာကြည်ကွဲနေတာဖြစ်တယ်။ဟာလေလုယာ
အာမင်ဖယားသခင်ရဲ့နှလုံးသားထဲမှာကြေကွဲနေတာဖြစ်တဲ့ယေရှုအဲ့ဒီလိုအဖြစ်မျိုးနဲ့ကြုံတွေ့နေတဲ့အချိန်ပေါ့သွားပြီးတော့မှပါဝင်လို့မရအောင်သွားပြီးတော့ပတ်သက်လို့မရအောင်သွားပြီးတော့မှသယောနောနှောရှက်လို့မရအောင်ဖယားသခင်ကသူ့ရဲ့ဆံကတန့်ရှင်းတယ်အပြစ်ဒုစရိုက်မကောင်းဘူးအာဟုသူကင်းတယ်အပြစ်ကြားထဲမှာမနေနေလို့မရဘူးဒါကြောင့်မို့မျက်နှာလွှဲထားရတယ်စွန့်ပြစ်ဒါပေမဲ့နှလုံးသားထဲမှာလုံးဝမစွန့်ပြစ်ခြင်းဘူးဆိုတော့စွန့်ပြစ်ရတယ်ဒါပေမဲ့နှလုံးသားထဲမှာကြေကွဲနေတာဖြစ်တယ်ထိုနည်း၎င်းမဲ့ဒီနေ့ဒီမှာရှိတဲ့ညီကိုမောင်နှမတွေရဲ့အသက်တာထဲမှာသင်ကိုဖခင်သခင်ကမေတ္တာပြလို့ကရုဏာပြလို့ကျေးဇူးပြလို့ကောင်းချီးပေးလို့သွန်စင်တယ်မသိနောင်တာမရရင်စစ်မှာပါတယ်ဖြစ်လာတယ်အပြစ်တရားဒီနေ့တရားပါဖြစ်လေကြီးထွားလာတာဖြစ်တယ်အပြစ်တရားကပုံမူအဲ့ဒီအပြစ်တရားရဲ့ဂျားထဲမှာဘုရားသခင်ကတန်ရှင်တော့ကြောင့်လုံးဝหนีလို့မရအောင်တင်းကိုဘုရားသခင်မကယ်ချင်ဘူးလားအပြစ်တရားလှုပ်တဲ့အချိန်မှာအရန်ကယ်ချင်တယ်ဒါပေမဲ့ဘုရားသခင်ကဘာဖြစ်လဲကယ်လို့မရအောင်တင်းကိုဘာဖြစ်တာလဲစွန့်ပြစ်ထားရတယ်တစ်ချိန်တည်းမှာပဲဖယားတကယ်နှလုံးသားထဲမှာတင့်အတွက်ကြည်ခွဲနေတာဖြစ်တယ်ဟာလေလုယာအာမင်တစ်ချိန်တည်းမှာပဲတင့်အတွက်ဖယားသခင်ကသူ့ရဲ့နှလုံးသားထဲမှာကြည်ခွဲနေ။အော်ငါသားငါသမီးအဲ့ဒီအချိန်မှာစာတန်မနတ်ကဘာဖြစ်လဲနေရရတာဖြစ်တယ်စာတန်မနတ်ကခိုးခြင်းတတ်ခြင်းဖျက်ဆီးခြင်းကိုဘာဖြစ်လဲတင့်ပေါ်မှာပြုတာဖြစ်တယ်ဖယားသခင်ကလည်းတင့်ဒီအပြစ်တရားတွေတိတ်များနေသောကြောင့်မလို့ဖယားသခင်ကတင့်ကိုကယ်ခြင်းမဲ့တင့်နဲ့အတူနေခြင်းမဲ့သူဒီတန်ရှင်သောကြောင့်နေလို့မရတော့မျက်နှာလွှဲလိုက်ပြီးတော့မှမာနတ်ကိုမလုပ်လိုက်ရတာလေအခွင့်ပြုလိုက်ရတာဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။အာမင်။မာနတ်ကိုဘာဖြစ်လဲအခွင့်ပြုလိုက်ရတာဖြစ်တယ်။ဒါပေမဲ့ဖယားခင်တင့်ကိုတင့်အဲ့လိုမျိုးခံစားနေဖြစ်နေတဲ့အချိန်မှာဖယားခင်ပျော်နေမယ်ထင်လား။တို့ယေရှုဖခင်ကအပြစ်တွေနဲ့တလောကသားလုံးအပြစ်တွေနဲ့ခံပြီးတော့မှဖခင်သခင်ကမျက်နာလွှဲမယ်ဖခင်ပြောမယ်တင်လားမပြောဘူးသူနည်း၎င်းကသင်အပြစ်တွေတိတ်များလို့မာနရဲ့ခိုးခြင်းတတ်ခြင်းဖျက်ဆီးခြင်းတွေခံနေရတော့လေဖခင်တိတ်ပြောမယ်မထင်ပါနဲ့ဖခင်နှလုံးသားထဲမှာကြေကွဲနေတာဖြစ်တယ်ဟာလေလုယာဖခင်ကမာနကိုမလုပ်လိုက်ရလဲအခွင့်ပြုလိုက်ရတာဖြစ်တယ်ဒါပေမဲ့တည်င်းကောင်းကလူတချို့ကအဲ့ဒီလိုဖြစ်မှနောင်တရလာတယ်လူရှိတယ်။ဟာလေလုယာ။ဟာလေလုယာ။အာမင်။လူတချို့ကအဲ့ဒီအရှင်းထိရောက်သွားမှ तू ကဘာဖြစ်လဲ။တတိဝင်ပြီးတော့အတိဝင်ပြီးတော့မှနောင်တရလာတဲ့သူတွေလည်းရှိတတ်ပါတယ်။ဒါကြောင့်ကျွန်တော်တို့ဟိုဘယ်လိုပြောမလဲ။ဖခင်သခင်ကဖခင်သခင်ကနော်နောက်ဆုံးအရှင်းအနေနဲ့သူကကျွန်တော်တို့ကိုတွင်တင်တဲ့အခါမှာမာနရဲ့ခိုးခြင်းတတ်ခြင်းဖြစ်စီခြင်းတွေကိုဘာဖြစ်လဲခွင့်ပြုလိုက်ရတာဖြစ်တယ်ဆိုတာကိုကျွန်တော်တို့ကနားလည်ရတယ်ဒီအချိန်မှာလည်းသူကျွန်တော်တို့ကိုဟုတ်လားနော်ကဲတင်ခြင်းနဲ့ကောင်းကြီးပေးခြင်းနဲ့သို့တော်ညာလည်းကဲတင်လို့မရအောင်သူဒီအပြစ်တရားရဲ့ကြားထဲမှာနေလို့မရတော့ကြောင့်ဖြစ်ပါတယ်အာမင်အာမင်ဒါကြောင့်ကျွန်တော်တို့ကိုးကွယ်တဲ့ကောင်းကင်ဘုံအဖကိုကျွန်တော်အဲ့လိုမျိုးရှုတော်တစ်ခုနဲ့မြင်ရအောင်။ဟာလေလုယာ။အာမင်။ဘယ်လိုမြင်မလဲ?ကျွန်တော်တို့အမြဲတမ်းနှုတ်ကပတ်တော်လေးနဲ့တွင်တင်နေတယ်။အာမင်။ဘယ်လိုမြင်မလဲ?နံပါတ်နှစ်ချက်အပြစ်လုံနေတဲ့တော်မှသူ့လမ်းထဲသို့ပြန်လဲလာအောင်။ဘာပေးတတ်လဲ?ကောင်းကြီးပေးနေတတ်တယ်။နံပါတ်3ချက်မကောင်းတဲ့အရာတွေဖြစ်လာတာတော့မှဘုသူစီကလာတာလဲစာတန်မာနစီကဖះရပါလို့လိုက်ရတာလဲအခွင့်ပေးလိုက်ရတာဖြစ်အဲ့နှလုံးသားထဲမှာအဲ့တင်လို့တင်လို့အဲ့နောက်တွေတင်ယူဆိုင်ကြုံတွေ့နေကဖះဘာဖြစ်နေလဲနှလုံးသားထဲမှာခြေကွဲနေတယ်ခြေကွဲနေတယ်ခံစားနေရတယ်တင်းနဲ့ထက်တူဘာဖြစ်လဲခံစားနေရတာဖြစ်တယ်ဒိုနီလန်လေးတွေနဲ့ဘုရားသခင်ကကျွန်တော်တို့ကိုတွင်တင်တတ်တော်ဘုရားသခင်ဖြစ်ပါတယ်။ဟာလေလုယာ။ဟာလေလုယာ။ဘာကြောင့်ဒီအရာလေးကိုကျွန်တော်နှလုံးသားထဲမှာဝေငှဖို့ရန်အတွက်ခံစားရတယ်လဲဆိုရင်ဒီနေ့ဒီမှာရှိတဲ့ညီကိုမောင်နှမတွေအားလုံးကဘုရားသခင်ကိုအမြင်ပုံစံပြောင်းသွားတာနဲ့မိထားပြောင်းသွားတယ်။ဟာလေလုယာ။အာမင်။ဘုရားကိုတင်အမြင်မြင်တဲ့ပုံစံမပြောင်းရင်တဲ့နဲ့ဖရာရဲ့မိသားရဘလို့ဖြစ်လေသီလားခုနကမကောင်းသောအဖေရဲ့
အတွေ့အကြုံတွေကိုခံစားရတဲ့သားသမီးတယောက်လိုဖြစ်နေတယ်။ခေါင်းထဲမှာတော့အဖေဆိုတော့ယူတည်ရမယ်ဆိုတော့တည်နေတယ်။လေးစားမယ်ဆိုတော့အဖေရဲ့ပုံသက်တွေမကောင်းခြင်း၊ကိုယ်ပစ်ထားခြင်း၊ဆူခြင်း၊ငေါက်ခြင်း၊ရိုက်ထည့်ခြင်း၊ရိုက်ပုတ်ခြင်းဆိုရက်ထားတဲ့သားသမီးရဲ့နှလုံးသားထဲမှာဖြစ်လေကြေကွဲနေတယ်။စိတ်ဒဏ်ရာရတယ်။ဒါပေမဲ့တစ်ချိန်ထဲမှာပဲလေအော်အဖေဆိုတော့ယူတည်ရမယ်စကားနားထောင်မယ်ဆိုတော့တည်တော်တော်တည်ရပါဘူးလေနားတော်နားထောင်ကြောက်ပြီးတော့မှာဖြစ်လေနားထောင်နေတယ်မိတ္တဟာယကတမျိုးလေးဖြစ်နေတယ်ဒါပေမဲ့အဖေဆိုတာကကောင်းသောပုံသက်တည်နဲ့ပြတယ်ညင်သာစွာနဲ့တွင်တင်ပေးတယ်အမားလှုပ်သွားရင်တော့ကရုဏာပြတယ်ဆိုရဲအဖေဆိုရဲတဘောကိုရအတွေ့အကြုံရတဲ့သားသမီးတော်ထိုခဲ့လို့မဟုတ်ဟာလေလုယာဒယ်ဒီပပအမေအိုးအဖေရဲ့ရင်ခွေထဲမှာတိုးရှိုးတိုးခွေးတချို့အဖေသားမျိုးဆိုအဖေနဲ့သားမင်းတော့မသိအောင်နော်တငယ်ချင်းလေးလို့ဟိုပဲအဲ့လိုမိသားရကတီဆောက်ကြီးထွားတဲ့ခါမှာသူတို့ကတခုလို့တခြားသူစီမတော့အဖေထံမဲ့လာမှာဖြစ်တယ်ဟာလေလုယာဒီမှာတင်ကန်းသာတခုရတာအမြင်ပြောင်းရင်မိသားရပြောင်းတယ်အာမင်မိသားပြောင်းရင်တခုခုလို့ရင်ဘုသူ့ထံမှာမသွားတော့ဖရားစီပဲတိုးဝင်မှာဖြစ်တယ်ဟာလေလုယာဒါကြောင့်ကျွန်တော်တို့ကိုးကွယ်တော်ဖရားတွင်တင်သက်တော်ဖရားတွင်တင်တဲ့ခါမှာအမတန်ညင်သာစွာနဲ့တွင်တင်နေဆိုတာနားလည်ပြီးတော့မှဒီနေ့ခက်ခဲတဲ့အချိန်နေမှာဖရားအမြင်ပြောင်းမိသားပြောင်းပြီးတော့မှဖရားအနာလိုတိုးဝင်ချီးကပ်ကြရအောင်လို့ခွန်အားပေးခြင်းနဲ့အရောက်တိုင်းစီပေါ်မှာဖရားရှင်ကောင်းချီးပေးပါစေအာမင်ကျွန်တော်တို့ချီးလေးတစ်ပုဒ်လောက်ဆိုခြင်းနဲ့ဒီခုနကဟိုဒီတက်တက်ဆိုသွားတဲ့အဖေအဖေနဲ့ပတ်သက်တဲ့တခြင်းလေးအဲ့ဒါလေးဆိုပြီးတော့ကျွန်တော်တို့စီဝေးကိုပိတ်ကြရအောင်